au moins victime beaucoup. Mais quand la vie est alors au théâtre, là, au moins de victime, je suis le pire, non? Alors, le reste, là, tu vois, ça, on y est, là, tu vois, là, là. Et tu y as, là, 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 ว่าได้เสียงเนี่ยปิ้งอยู่ว่าได้เสียงเนี่ยว่าอยู่ได้เสียงเนี่ยว่าเราเป็นเสียงกูเนี่ยเป็นเสียงอะไรเนี่ยทุกข์ขันโมยันเป็นได้เสียงเนี่ยคือมีเพียงหนึ่งนะแต่เกลือได้ดีแล้วเสียงเราชนะเลยทุกข์ไม่แม่เลยเนี่ยแต่ก็ไม่ใช่ว่าเนาะแล้วเราคงไม่จำมาที่เราไม่จำมาเรื่องเนี่ยเป็นเป้าหมายก่อนเนาะแล้วส่วนตัว เอาหนีจากที่เราของอะไรเลยรู้ว่าเนาะเราว่าเอาหนีเนี่ยพี่เราเนี่ยขยันเราตายกันเลยไหมพี่เราไม่วุ่ยกันเลยพี่เราไม่หนีกันเลยพี่เราไม่เท่าไหร่เนาะยามอะไรกันเลยไหมยามอะไรเชี่ยกูดาวกูวุ่ยกันอะไรเลยขยันก็พี่เราไม่เท่าไหร่เนาะเอลูกเสียใจวุ่ยหนีจากไปดีลีเนี่ยพี่เราไม่ไปเนี่ยจู่ๆเอาแต่เสียง ว่าเราอาจจะเชื่อว่าอยากจะลงมาวิ่งย้อมมาเนาะแต่ถ้าเรื่องนี้ช่างพูดเลยจ้าเราเลยลงมาวิ่งแต่ว่าไอ้ลูกไอ้ลูกเรื่องเนาะเราหนีจะไม่ไปตรงนั้นเนาะแต่ถ้าเรื่องนี้ไปยามไม่ใช่เนาะยามไม่ใช่เนาะลูกค้าที่ช่างพูดอย่างเดียวเจ้าชิวเนาะแต่มาเนี่ยที่ช่างพูดอย่างเดียวเจ้าชิวแต่ตัวเสียงนี่ว่าจะเลือกเสียงนี่ว่าทุกเรื่องที่ช่างพูดเลย นี่ต้องการทำบุญอย่างเดียวแต่เสียงไม่เอาเลยแต่เสียงก็ต้องคุยกับพี่อ๋อมาเลยนะเออเอ็ดลูกนี่ลูกพี่อ๋อลูกอะไรยี่นี่ยี่สิบกว่าเนาะก็ติดกับลูกพ่อเนาะลูกมาลูกอาเนี่ยมีจีรีพี่ละนะเอ็งมีจีรีเรียนนี่มากูรู้จักเนี่ยสาธยาคุณรู้จักเนี่ยวิทยาคุณรู้จักเนี่ยเอียคุณรู้จักเนี่ยคุณรู้จักเนี่ยจะมาอีก ยาเขาดูแลเนาะไอ้รวยยาเนี่ยไม่ทำให้ชีวิตยาเนี่ยกว่าเนาะไอ้รู้สึกว่าลุ้นลุยเนาะตายอยู่ยังไงยังไงเนาะที่สุดพ่อเนาะแต่ที่สุดไม่แม้ไอ้ยาเราเลี้ยงอยู่นี่ไม่ใช่เนาะเออไม่ยาอยู่ชาเลยไม่ยาเนี่ยยังไม่ดีกว่าขับพี่ตาดูมีมือขวาทาร์ตาดูมีเนี่ยไม่ดีกว่าขับพี่เขาดูแลเนาะเขารู้สึกเนาะ อันยังไม่ตีเลยว่ะอันยังไม่ตีเลยขัดใจเราแต่ไม่ดีกว่าขัดใจเราเนาะเดี๋ยวยาสุดอ่ะตีแล้วจะมุกยาอะไรเนาะเดี๋ยวยาลุงยิ่งใช้ยาละลูกยาลูกสาวนี่จะมาอีกแก่ละเขาดูแลเนาะแล้วตอนนี้ลูกยาเราลูกแก่ก็ลูกสาวนี่จะมาอีกแก่พี่แก่ลูกสาวพี่ที่มันติดสิ่งอะไร ลูกแก่เลยที่ลูกชิ้นอะไรก็พอเหมือนเนาะลูกแก่ไม่ลูกชิ้นบุลูกชิ้นลูกแก่งานนี้มาเว้ยเลือกอาสักละเลือกอาไปทำชิ้นเลือกทำไอ้ก็เลือกอาไปทำเลยลูกชิ้นแต่ก็โอ้ลูกไม่ลูกอาไม่ทำลูกอาไม่ใช่ไม่ทำชิ้นตู้ที่สาริจันเจจันเลยลูกชิ้นยาสาริตู้เย่สาวนี่ ทำไมยิ่งอยู่งานลูกพี่ทำได้เนี่ยไอ้เราโดดโดดกูไปเช่นอะไรอย่างเนาะแต่เจ้าลูกแก่งานเราลูกจ้าเนาะลูกแก่ลูกจ้าไปลูกที่นี่เจ้าตัวลูกแก่ฟ้าเลยไปแต่เกี่ยวลูกจ้าไม่ใช่ลูกเชียวลูกจ้าไม่ใช่ลูกจ้าเนาะลูกจ้าโดลูกเชียวแต่เกี่ยวลูกมา ลูกแก่หมดลูกจะตายสุดที่ลูกแก่เอาไปยังหมดเนาะไอ้ลูกชิ้นเดียวลูกแก่มันยังมุดอยู่ลูกไม่ชิบูลูกไม่ชิบูเนี่ยเดียวเนี่ยอาจจะเป็นลูกหลานเขาดูแลเนาะลูกบีลูกสุรเชนเนาะลูกจะเล่ากันเนาะวิ่งไปเล่าอะไรทั้งหลายมาแบบนั้นเนาะอาจจะเป็นลูกหลานลูกเขาดูแลเนาะลูกแก่ไม่ชิบูลูกจะโอ้ดีงั้นเองนี่ก็เดียวเลยลูกอยู่นี่แก่อยู่นี่
ှိတာပေါ့နော်အဲဒီလိုမျိုးလို့မရှိရင်တော့လောက်ကမရှိဘူးလို့ပြောရမှာပေါ့နော်အဲလိုဘာဖြစ်နေလဲကိုယ်လက်နဲ့လောက်ကရှိတာတော့ပေါ့ပေါ့နော်ထုတ်လိုက်ရင်လောက်တဲ့လောက်အားတော့တက်လာတက်လာရင်အဲ့ဒီလောက်အားကိုသိနေတာပဲလို့ဟောကိုယ်စားရေးလည်းရပါပဲကိုယ်ကိုယ်ရေးလည်းရပါပဲကိုယ်နေထိုင်ရေးလည်းရပါပဲကိုယ်ကျန်းမာရေးလည်းလည်းကိုယ်သာဖို့ကြုံနေလို့ဆိုရှင်လည်းအဲရောက်တည်ရပါပဲအဲ့လိုဆိုတော့သူကပြောစင်တော့အသက်ရှင်တာပေါ့နော်အခုတော့အလုတ်ကိုင်းကိုလည်းလူကြီးပြညာလေးပြအဲ့ဒါလည်းလူကြီးကမင်းလှူတာပေါ့ကြီးတဲ့သူတွေကနော်အဲမင်းဆိုလေသာသမီတွေရှိတာပဲလို့ဆိုတော့မင်းသာသမီတွေကိုပြန်နေဒီကျင့်ပြရပါလားတော့အာလုတ်ပြီးပြတာကအလုတ်တာလို့ဟုတ်တယ်လားနော်ကိုတမီးရှိတဲ့သူလည်းငါတမီးဘာလုတ်ပြီးလုတ်တာလို့ပေါ့နော်အဲ့လိုလူရဲ့လုံအားဟာအဲ့လည်းအမဖြစ်ဘူးပေါ့နော်ဘယ်လို့ဖြစ်ဖြစ်ပါတကယ်ကြီးလေရတာဖြစ်ချင်းဖြစ်ပိုက်တော့တာဖြစ်ချင်းဖြစ်ပေါ့နော်ပြောလို့ဆိုတော့မိန်းလာတိတ်နဲ့လောက်တော့ဖြစ်ချင်းဖြစ်ပေါ့ပါဒါသုံးဆုံးပြောရပါနော်ဘယ်လို့ပြမိန်းလာတိတ်နဲ့ဆိုတော့မိန်းလာဆိုကိုလည်းကြည့်ပါတာပဲပေါ့နော်မဖြစ်နေပေါ့နော်ဘယ်တော့ကြည့်ရတော့နားလိုက်တာဟာရုံစရာကောင်းလိုက်တာဟာအစပါပဲညမပါပါနော်ရမွေးလူကြည့်ပါတော့ကျမွေးလူတွေလည်းဆိုအမလေးတို့ရိသွားရင်ကိုမလို့ပြန်အသက်မရှိနိုင်ဘူး။မလေးတို့ရဲ့ဘာမှမဖြစ်ဘူးပြန်တော့။အဒီနာလည်းနာသာရှိနေတယ်။ဘာမှဒီကနေ့မှတန်နိုင်တာမဖြစ်တော့ဘူးပြန်တော့။ဒါကြောင့်သူကတော့ပြန်မလို့ဖြစ်ပြီးလုတာလုတ်ဆိုတာလို့ပေါ့။လုတ်မရှိဘဲနေတဲ့အဖြစ်ကြီးတော့ထိုးတာချင်ဘူးလို့ပြောမျိုးကြည့်။ပြောရမှာပဲပြန်တော့။ဘယ်သူကပေးတဲ့အလုတ်ကမဟုတ်ရင်ကိုယ့်အသက်ကိုလုတ်တယ်လုတ်တာလို့ဟုတ်တော့မှာနော်။အဲ့ဒီလိုလုတ်ပါအဲ့တော့အလုတ်ကိုလူကနေပြီးတော့လုတ်ဆရှိနေရင်လုတ်ဆရှိရင်လုတ်တတ်တာလုတ်တတ်တယ်ဆိုတာဘာဖြစ်ကြလဲပြောကြရအောင်နော်လုတ်တတ်တယ်ဆိုတာလုတ်ရတဲ့ဟာစိတ်နဲ့စိတ်ပါအဲ့ဒီလုတ်ရတဲ့စိတ်နဲ့လုတ်တဲ့အလုတ်နဲ့ထပ်ပါတော့လုတ်မပြင်းတာပဲကနော်လုတ်တော့လုတ်နေတယ်စိတ်ကမပါဘူးဆိုရင်ဒါလုတ်ပြင်းတာအဲ့လိုအလုပ်ပြင်းနေဆိုတဲ့အဖြစ်မရောက်ရလို့ဟောအလုပ်တိုင်းလုပ်တိုင်းဘာမှမရွေးမနေနဲ့လုပ်စီတော့လုပ်တာလုပ်ကိုလုပ်တာကအကျိုးနည်းတယ်လို့ဆိုရင်အကျိုးများတယ်လို့ဆိုတဲ့အလုပ်ကြီးတော့ကြောင်းလို့ပေါ့နော်အကျိုးများတဲ့အလုပ်ကကိုယ်ကမှရှိနေတယ်ဆိုရင်အဲ့ဒီအလုပ်ကကြောင်းလို့ရမှာပေါ့နော်ဆိုလိုတာကတော့နည်းတဲ့အလုပ်ကိုလည်းလျှော့ပါပေါ့နော်ဆိုလိုတာကတော့အာနည်းနည်းများများကြည့်ရတော့ဖြစ်လို့ဒါလို့ကြွားမျိုးကိုဒါတမီးတွေကိုဒီပေးကြလို့ဒီလိုပြောရမှာပေါ့နော်အဲ့ဒါကတော့လူတွေကတော့ကိုသားတမီးတွေခိုင်းချင်လိုက်တမှာဖြစ်ချင်းများဟုတ်တယ်နော်အဲအသာလေးထားချင်တာကိုသားတမီးတွေရတော့ဒီကလေးကဖြစ်လာတော့ဒီလိုတော့ဖြစ်လာမလုပ်အောင်လုပ်ချင်တယ်နော်အဲလိုမျိုးလို့ဖြစ်အောင်လုပ်ရဲဗျာအာညာတို့ဒီလည်းဒီလိုပါပဲဗျာနော်အဲခင်ဗျားတို့သားလေးဒီနေရာရှိနော်အော်ဘယ်သားလေးဆိုရင်တော့ဟောဒီတော့တော့တော့ရုပ်ဖြစ်နေတယ်ကြာနော်ဘယ်အတော့ကြတော့ကောင်းစားဆုံးချင်တယ်ကြာနော်ဒါအဲ့လိုကြားတယ်ဒီသားကိုလေနော်အဲအလုပ်ကြတဲ့ခါကျတော့လည်းမရွေးချင်ဘူးကြာနော်ဘာဖြစ်လို့လဲလို့ဆိုတော့ဒါနေတော့ဟောသားလေးတယောက်ခဲရှိတာဆိုတော့ဒါလေးကိုသွားနေဥထားနေလို့ကြာနော်အဲတကယ်တော့ချစ်တယ်ဆိုရင်များများအလုပ်ခံဟုတ်နော်သူเจ้าမှာဟိုးတကယ်တည်းကဦးဦးကျော်ဆိုတဲ့လူတယောက်ရှိတယ်။သူကလည်းပဲမွေးထားတဲ့သားသမီးတွေအလင်းကရှိအောင်ကူအောင်နေတူပါလေ။သူတယောက်တည်းပဲယောက်ျားလေးရပါတော့ဆိုတော့ဘာမှမလုပ်အောင်။အဲဘာမှမလုပ်ရတော့ဆိုသူကြီးလာတဲ့ခါကျလုံးတော့လုံးပါ။ရွယ်ရွယ်ကလေးကသူကလက်မိချတယ်လို့ကလုပ်တယ်။သူ့ကိုကလက်မိချတာဟုတ်။အဲသူ့အဖိုးလိုကလည်းလက်မိချတာ။သူ့ဖိုးကလည်းလက်မိချတာမှတော့ဒိတ်ပဲလို့သူလည်းလည်းလဲပြီးချတာမှာတော့ဒိတ်ပဲလို့ပြောတာအဲသူကြတော့လဲလဲပြီးချတာကတော့ဒိတ်ပဲဒိတ်ပါသူကပြောတာဆိုရင်သူ့ခေတဲ့တောင်သာသေးတယ်လို့ပြောတယ်နော်သူ့ခေကလည်းသူ့ဖိုးတဲ့တောင်သာသေးတယ်ပဲဒိတ်ဖြစ်ပုံပေါ့နော်အဲသူဒိတ်ပါလဲပါလို့တာဆိုတော့ဟုတ်တယ်သူ့အောက်ကငယ်သားတွေပါနေကူလို့တာလို့ပြောတယ်ကြာသူတို့လည်းနေတယ်ပေါ့နော်သူကြတော့လဲတွေကစမ်းသွားပြီနော်အဲဟုတ်တယ်ပဲဒီမရှိတော့ဘူးသားတွေသူကြက်တွေဖြစ်ပါလိမ့်မယ်။အဲလက်မိချတဲ့လူကအမေရှိတော့
ถ้าลูกก็บ้าว่าไม่รู้จริงเหมือนกันอ๋อดูไม่มาอย่างนั้นด้วยมาก็เบี้ยจังเลยจริงๆเนาะไอ้เงี้ยเบี้ยจังเลยอ่ะเลยเว้ยเนเน่เจ๋งเนี่ยดูอะไรไอ้เงี้ยเบี้ยจังอ่ะอ๋อเงี้ยเบี้ยละตี้นี่ออกกันชิงหมดดูเลยรู้ว่ารู้ทําอยู่แม้ว่าတော့ดูไม่อยากเห็นว่าตัวดูขึ้นเนี่ยป่ะเนาะดูเนี่ยอะไรก็จะตู้บาชิงขอเลยเนี่ยตัวไอ้อึ้งโหมล่ะชิงเลยအပြောလည်းကလေးခေါ်ရတာကိုကိုချင်းလို့ပြောတယ်ကတော့အဲ့လိုဆိုတော့အဲဒီသူကတော့ဘာလို့ဒါငငယ်တော့လွတ်ထားခဲ့တဲ့အတွက်ဒါသူ့မှာအပြစ်တွေဖြစ်နေတာလို့ဆိုတာမျိုးမြင်တာပေါ့နော်အဲတခြားသူဆိုတာလူကြီးလုပ်တဲ့လုပ်ငန်းတို့ဘာလို့ဆိုတာမျိုးတော့သူလုပ်ချင်တာပေါ့နော်ဆိုတော့ကျောင်းမှာသူကျောင်းဆိုတော့တန်းကျောင်းပေါ့နော်တန်းကျောင်းမှာအဲတခြားသူဆွဲဆောင်မယ်လို့ဘာလို့ဆိုတာဘိုက်ဆရာလေးဒါနဲ့လောရအောင်လားအဲ့ဒါမျိုးတော့နည်းနည်းလုပ်ချင်တာဘုရားတကယ်လက်နဲ့လောရတဲ့အလုပ်ကိုအားမလုပ်ချင်ဘူးခင်ဗျာကြာတော့အဲ့ဒါတော့အတော့ကိုလူတော့ဖြစ်ဒုက္ခရောက်စေတာလို့ပြောပါနော်အဲစာရေးဝေးနေရကိုယ့်ရဲ့ဘုရားမှာတိုင်းမထပ်ခဲ့နဲ့ဆိုရင်တော့ဘုရားမစားပဲလည်းနေမှာမဟုတ်တာဘောဖဲမနေပဲအဲဒိန်တို့ຢာတို့လည်းမနေပဲလည်းနေမှာမဟုတ်တာဘောလားအဲ့တော့ကိုကြီးကဘာမှဝေကြီးတင်တာမထွက်ဘူးသူမာနဲ့စားပါဘူးမာနဲ့ဝတ်ပါဘူးမာနဲ့နေပါဘူး။ဟောသူများလှုပ်ထတာကိုပြီးရတယ်ကိုကလည်းဖြစ်လာတော့မှာပေါ့လား။ဒါဆိုရင်ကိုဒီသူကတော့အောက်တန်းကတော့ကြာသွားပါလို့သူပြောရမှာနော်။သူဟာနံပါတ်၁ကတော့အလုံးလုံးကိုတည်လို့ရတယ်။ဒါကုတ္တရနာနေကြတယ်လူရယ်အကုန်လုံးတည်ဖို့အတွက်ပရိသေရဒိဂတ်သာယူကြပါဗျာ။နော်ဒါပြောတာဗျာနော်။အာလုံးလုံးတာဟာတကယ်လူအတွက်တော့အလိုအဆုံးပဲလို့ပြောရမှာပေါ့လုံးလုံးတဲ့လူတွေတော့မတိမ်ဘူးသူတို့ကပြောရတယ်နော်မိုက်ကျုံးတဲ့လူကပဲလုံးလုံးမိုက်လဲတဲ့လူကပဲလုံးလုံးပါလုံးလုံးဘလောက်အောင်ကြတဲ့လူကလုံးနေပြီသူ့အလုံးကနေပြီးတော့သူ့တော့ငွေကြီးနေတာတော့ထွက်နေပါပဲနော်အဲ့တော့အလုံးလုံးတာကတော့ဒီလူဘယ်တော့မှမတိမ်တော့စီဘူးအဲဒါပေမဲ့လို့လည်းပဲတရားကြတဲ့ခင်ဗျတရားလုံးတာကြတော့တော့ဘဝလုံးကားလို့ထင်တယ်ဒီဘောဆိုတာမျိုးလူနဲ့ညီသားကြတယ်ဗျာတော့အဲ့ဒါလည်းပဲသူတို့ဗုဒ္ဓဘာသာကလွဲချော်သွားခဲ့လို့ဗျာတော့သူတို့ဗုဒ္ဓဘာသာကဆိုရှင်လွဲချော်သွားခဲ့လို့လူတို့ကပြောတာပြောတာတော့အားတာတယ်ဗျာဘာလို့လို့ဆိုတော့သူတို့ကပဲပြောပြီးတော့ပြောခါတဲ့သူကအမောင်50လောက်ရှိနေတာဗျာသူတို့ဘာပြီးလူကြီးပေါ့နော်ဗုဒ္ဓဘာသာကြီးပေါ့ဗျာအဲ့ဒီ50မရှိလည်းပဲအဲ့50ကျော်55တော့ရှိမှာကနော်ဘုရားဘာသာပေါ့ဗျာစနေခရီးရမြို့ကြီးနေအိန္ဒိယရောရှိသေးတာပေါ့နော်အဲစစ်စာတိုင်းတော့မကြဘူးလို့တော့ပြောပါတယ်ဘုရားဘာသာပေါ့နော်အဲ့လူတွေအကုန်လုံးရှိဘွားနောက်ဘွားတွေသူတို့သိကြတာဗျာနော်ကဲရှိဘွားနောက်ဘွားတွေလည်းသိနေတော့ဒီဘွားမှာဘယ်လိုမှကြီးချောင်းတော့မဖြစ်ဘူးဗျာနော်ဒီဘဝနေချောင်းမဖြစ်ဘူးလို့ဆိုတာအဲဒီဘဝလူကြီးရဖြစ်ကြတာကိုကြီးများဖြစ်သိနေတာပဲဗျာနော်အဲတို့ဘယ်ငယ်တွေးမိတယ်ငါတို့ဘဝပြည့်ရဲ့ဒီအမှုစည်းပတ်တာနေမှာအထူးကြလိုက်တာပေါ့နော်ဒါပေမဲ့ဘယ်ရှားမှလည်းမသိပါဘူးဘယ်လိုဖားမှလည်းမသိပါဘူးဘယ်လိုလားတော့မကောင်းမှုတွေဖြစ်တယ်ကိုမှုသူမှုတမ်းချမှုလေးမှုကောင်းမှုပေါ့ဗျာဘယ်လိုမှုတွေမှာဘုရားဗုဒ္ဓဘာသာတွေဟာလူနေရလားအဲဗုဒ္ဓဘာသာလူဦးရေရဲ့ရာခိုင်နှုန်းအလျောက်သူတတ်တာဖြတ်တာကိုယ်တော်ဆိုတာမကောင်းမှုလုပ်တာလားဒါလေရာခိုင်နှုန်းအနေနဲ့နေရလားပေါ့သမုစီနိခရိယာနေရလေရာခိုင်နှုန်းအလျောက်မတိရာခိုင်နှုန်းဖြစ်ဖြစ်ပဲနေရာခိုင်နှုန်းဖြစ်ခြင်းဖြစ်ပဲပေါ့နော်အဲသူတို့တတ်တာကိုယ်တော်ဆိုတာတွေအရွယ်နေရာခိုင်နှုန်းနေရာခိုင်နှုန်းချက်မကျော်ပဲနေရလားပေါ့လေနော်အဲ့ဒါလေးပြီးကျင်တာပေါ့ဗျာပြီးကျင်တယ်လို့စိတ်သာပေါက်တာပါဗျာနော်ဘုဘုဒ္ဓဘာသာတွေဟာမကောင်းမှုသူချေလို့တာနေမှနေရလားပေါ့ဗျာအဲ့ဒါလေးကိုနောက်တနေ့ကျတော့မတော်ဆနဲ့သွားတွေ့တာလေတော့အဲ့ဒါလေးအကုန်လုံးသွားတွေ့အောင်ဘုရော့ဆာနေပြီးတော့ဒီမှာနေပြီးတော့ပြောင်းဝင်လာတဲ့ခါကျတော့သူကစိတ်ဓာတ်ထဲဝင်ညဖို့ပမာတွေကိုသူကလှုပ်ဆောင်ပါပေါ့ဗျာဒီမှာတွေစိတ်ဓာတ်ထဲမွေးကြီးညဘူးတယ်ဗျာနော်ဟောဆိုသူကကြောက်နေကြတာလေကြောက်နေကြတာဆိုတဲ့အခါကျတော့ငယ်ကြီးစိတ်ဓာတ်တို့ဘာလို့ဘာလို့သိမရှိကြတာဆိုတဲ့အခါကျတော့ဝိညာဉ်ကတော့သူကနေပြီးတော့မိကုန်းတစ်ခုမှပြောတ
အမားတွေဟာအခုတိုင်းပြည်လွတ်လပ်ဖို့ရတဲ့ကြတော့တခါလေဟိုဘုံဒီဘုံနဲ့နေတယ်ပေါ့ဗျာနော်တကယ်ကြတော့တဲ့မိုက်တာကြတော့လူသတ်မှုမှာအမားတွေကတိုင်းပြည်နေတဲ့ဆိုရင်တော့ပြင်အများဆုံးနေတာနော်ဒါအမေရိကန်နိုင်ငံမှာဘာလဲနိုင်ငံဟိုပြည်နယ်တကယ်တော့ရှိရပါနော်အဲချီကာဂိုသူရပြည်နယ်လို့ပြောနော်ဒီချီကာဂိုပြည်နယ်ရဲ့ဗမာတိုင်းပြည်အဲ့ဒီနှစ်ခုဟာလူသတ်မှုအများဆုံးပဲလို့ပြောတယ်ကြာ။အဲအဲ့ဒါကြားလဲရတာတော့ဟာသူမှုတော့ဟာဘယ်ကြောင့်ဒီလောက်လူသတ်ကြတာလဲ။ဟာလို့ပြောရမလို့ပဲမဟုတ်လား။အဲအဲ့လိုဖြစ်နေတယ်။အဲ့တော့အဲဗုဒ္ဓဘာသာဖြစ်ပြီမဲ့လေဘယ်လိုလုပ်ပြီးတော့မကောင်းမှုဒုတိယပြုတာနေပါမလဲပေါ့နော်။အဲ့လိုပြုရတယ်ကြာ။အဲမကောင်းမှုဒုတိယပြုတာမနေဘူးလို့ဆိုကြတဲ့ကဗုဒ္ဓဘာသာဘာမှမကြည့်အောင်ဘူးလို့ဆိုတဲ့အထင်ပဲရှိနေတော့လားကြာ။အဲ့လိုဖြစ်တယ်ဗျာဒီတော့ပြောလို့ဆိုရင်တရားကိုအဲမတိကြလို့တရားမရှိလို့ဘယ်လိုမကောင်းမှုပြုကြတာပေါ့နော်အဲ့တော့တရားမတိကြလို့တရားမရှိကြလို့ဆိုတော့ဘုရားကြီးတွေကအဲ့ဒီလိုလားတရားမဟောလို့လားဆိုဟောတာပေါ့ဘုရားကြီးတွေကစာအုပ်တွေပါလေမရေးလို့လားမလို့တရားစာအုပ်တွေရေးကြပါဗျာနော်ဘုရားကြီးတွေကတရားတွေကိုသူတို့ကသာသူတို့ပဲကျင့်နေပြီးတော့မပြကြလို့လားလို့လေတရားလည်းပြလိုက်ကြတာเนาะဤသာတွေဤသာထောက်ကြီးရှိတာတော့တရားတွေလည်းပြကြတာပဲတရားတွေလည်းဟောကြတာပဲတရားစာအုပ်တွေလည်းရေးကြတာပဲဟုတ်เนาะအဲဒီလိုဆိုတော့ဒုဗ္ဗတော်ဘာသာတွေတရားမသိဘူးလားလို့မေးအဲသူတို့ပြတာတွေသူတို့ဟောတာတွေနဲ့သူတို့ရေးတာတွေတော့သိကြတာပေါ့ဗျာเนาะသိကြပြီမလို့လေသူတို့ပြောတာတွေပြတာတွေအဲရေးတာတွေကိုယ်တိုင်ကိုယ်ကပါနေတော့ဗျာဟုတ်เนาะပါနေတဲ့ခါကျတော့ဒီဘုရားဘာသာတွေကအကျင့်တရားကြီးကိုရောက်ကုန်မရောက်ဘူးညာ။အကျင့်တရားကြီးမရောက်ဘူးလို့ဆိုတဲ့ကညာဘုရားဘာသာတွေဟာလူကျမ်းတွေဖြစ်နေတာလို့သူပြောကြဆိုပါတော့။သူတို့တော်တော်သောသောတော့အာဖရိကဆိုတာဟာတော်တော်လူရိုက်နေတယ်လေ။ဒီလိုဒီလိုကြည့်တာပေါ့ဗျာနော်။လူကြီးကလည်းအသားလည်းမင်းပဲရုပ်ကလည်းဆူဆူလို့ပြောရမှာပေါ့ဗျာနော်။အဲမျိုးသူကြီးတွေဆိုရှင်။ဒါလည်းကကြခုကြတယ်။ဒါတွေကိုလုံးကြဖက်ကြတယ်။ဒါတွေကိုဆိုတွေ့ရတယ်ပေါ့နော်။အာရဲလိုက်တာလို့ပြောအောင်လေတကယ်တော့အကျင့်ကြိုက်တဲ့တွက်ကြည့်တဲ့ခါကျအမလီကုတင်ငါတော်မူရိုင်းနေပြာဟောအဲ့ဒါတွေ့ရတယ်ဗျာတော့အဲ့လိုဆိုတော့ဩတကယ်တော့ကမ္ဘာပေါ်မှာကိုတော့ကိုပမာဖြစ်တဲ့ပြအမလီကိုပမာအရင်ကြီးဆုံးလို့ဆိုတာမျိုးကတော့ထင်ကျင်တာတော့ဒီမားရဲ့ဒီမတာပဲမဟုတ်လားသူတို့လည်းထင်ခဲ့တာပဲအဲဟုတ်လို့လေတော့တကယ်ကြတော့ဟုတ်ဘူးဗျာတော့ကျုပ်တော်တဲ့နေတော့တေယုတ်တောက်တဲ့သူနေတဲ့ခါကျသူကပါပြောလဲဆိုတော့ဓမ္မရရဲ့ပစိုးဆိုတာပါပြောလဲပြီးဒီဥစ္စာဒွဲကင်းကိုပြောတာဟောပစိုးဆိုတာဒွဲကင်းကိုပြောတာလေညာသူကပြောတာနော်ဒါတေယုတ်ကပြောတာတေယုတ်တရားဒီပပဝတ်တဲ့ပစိုးတွေကိုဒွဲကင်းကင်းတာဟာတဲ့ဒွဲကင်းကင်းတာအဲ့လိုပဲအဝတ်မပါဘဲနဲ့လာတဲ့ခါကျဟာဒီကောင်ကြီးတော့ဖြစ်သေးပါဘူးဟာသူတော့သူရဲ့ဒွဲကင်းနဲ့သူ့ကိုဒီလိုဝတ်ပေးလိုက်တာအဲ့ဒါကိုပဲပစိုးခေါ်တာနဲ့ဟောဒီမှာပြောတော့ဗျာဟောဗမာလေးလည်းတကယ်ရိုက်နေပဲလို့ဟောပြောပြောတော့မှာပေါ့เนาะအဲ့တော့တရားကိုရှင်းဘဝနောက်ဘဝနဲ့ဖြတ်ပြီးပြီးလိုက်တာတော့ဖြစ်ဘလို့ပဲတရားကြီးကိုမရောက်တဲ့တရားဆိုဘုရားဟောတဲ့တရားကြီးမရောက်တာပေါ့ဗျာเนาะဘုရားဟောတဲ့တရားကြီးကိုမရောက်ဘုရားဟောတဲ့တရားကရှင်းဘဝနောက်ဘဝမပါဒီဘဝနောက်ဘဝပါရင်တရားပြတ်တယ်ဟောဘုရားတို့ပြောတာတော့ဒီထက်တကောသိဋ္ဌိအဋ္ဌိတွေဆိုတာလည်းတရားရဲ့မှာမပါရအောင်တကောသိဋ္ဌိအဋ္ဌိတွေပါလို့ရှိရင်တရားပြတ်တယ်တကောလို့ဆိုတဲ့ဟာတွေကတကောသိဋ္ဌိအဋ္ဌိလို့ဆိုတဲ့ဟာတွေကစိတ်ထဲမှာဖြစ်တဲ့ဟာတွေပေါ့ဟုတ်နော်စိတ်ထဲမှာဖြစ်တဲ့ဟာဆိုတာကစိတ်ထဲမှာဖြစ်တဲ့ဟာလူတိုင်းဖြစ်လို့အတုစိတ်ကူးလို့ဘလို့သူစိတ်အနေထားရတော့ဖြစ်ချင်းဖြစ်မှာပေါ့အတုစိတ်အနေထားရဖြစ်ချင်းဖြစ်မှာဒီလိုသူဖြစ်လို့သူဖြစ်တယ်လို့ဒီမျက်ဖြစ်အောင်လုပ်ပါဆိုလို့မရဘူးဘလို့ဆိုတော့ဒါသူကတကယ်ဖြစ်တဲ့ဖြစ်ထိုက်တဲ့အတိုင်းဖြစ်တာမဟုတ်လို့ပေါ့နော်အဲအဲ့လို့ဆိုတော့ဟောတစ်ခုနဲ့နှစ်ခုပေါင်းရင်သုံးခုဖြစ်တယ်လို့ဆိုတော့ဘယ်နိုင်ငံကပေါင်းပေါင်းဘယ်လူမျိုးကပေါင်းပေါင်းဘယ်အချိန်မှာပေါင်းပေါင်းဘုရင်ကဘာလဲ၃ခုပဲဟုတ်တယ်မလားကလေးလေးကပေါင်းလဲ၃ခုပဲဟုတ်လားအ
လူကြီးရပေါင်းလဲသုံးခုပဲအဲတကယ်အဲ့လိုမျိုးလို့အရာမျိုးကိုဒါမဲ့ဆိုဗျာလူလာတာဟာဗျာနော်မှန်းနေတဲ့ဟာဖြစ်ရမှာပေါ့ဗျာနော်အမှန်းနေတာမဖြစ်ရင်တော့အဲ့ဒါဟာတော့ကဲတကယ်ကိုဒါမဟုတ်တာပဲလို့ပြောရမှာပေါ့အဲ့ကြောင့်တကူတွေတိတ်တိတ်တွေအိတ်တိတ်တွေတကယ်လို့ပြင်ကြတာကနေပြီးတော့ဓလိအနေထားရလွဲချော်ပြီးတော့ရသွားတောင်မှလဲဒီအဲ့ဒါမပြနဲ့။ဘာလို့ရဟန်းနေတာကိုမပြရဘူး။ဘာလို့ပြလို့ရှိရင်အာမတ်တရမယ်။အဲ့လိုကိုကိုအပြစ်သတ်မှတ်ခင်အားဗျာနော်။ဒီလိုဖျားဆိုပြပြပါလို့ညတကူလည်းနော်။အော်နောက်နောက်ရောက်လာတဲ့ခါကျတော့သူတို့ဖျားအပြီးတမာကိုပြောချင်တော့နတ်ပြည်တက်ရပါဘူးဗျာ။နတ်ပြည်တက်ရမှာဆိုတော့အမလီတကူလောက်ပြရတယ်ဗျာနော်။သူ့အခုသွန်ခံရတဲ့ကပါလာတယ်ပြီးဒီလေးကိုစားပြီးတော့အဲ့ဒီစီလေးချပြီးတော့ဝိသေးလေးနဲ့အိမ်မှာလောင်းနေတာရပ်ပင်ကြီးကထုံထုံကြီးလိုတခါတဲ့အညောင်ကြီးပေါက်လာပြီအဲ့ဒါရပ်ပင်အုပ်ကြီးဖြစ်သွားတာအဲ့ဒါနေကြီးကတော့တရားကြီးကတော့တရားအုပ်ကြီးမဖြစ်နိုင်ပါဘူးနော်ဘယ်တော့မှဖြစ်နိုင်ဘူးပဲနေရာမှမဖြစ်နိုင်ဘူးဗျာနော်ဟောအဲ့ဒီတရားပင်ကြီးကနေပြီးတော့တကိုးတွေကလည်းပြသေးတာလေဗျာတကိုးတွေဘယ်လိုပြတော့ဆိုတော့အဲနားတစ်ဖက်ကမီးရနေတယ်အဘယ်ဝနာလာနေပြီးတော့လည်းပဲမီးရနေရေရနေထွက်ပေါ့နော်အဲရေလျံနေပြီးလျံနေတခါတဲ့ဖြောဖြောထွက်ပြီးရနေဆိုရင်ဒါတော့သူ့ကြီးကိုပြောရမှာပေါ့လေနော်အဲအဲ့ဒီတကူကြီးပြတယ်လို့အဲကျွတ်တို့ဒီနေ့ဆိုရင်အချင်းရှားပြောထားတာဗျာနော်အဲဒီလောက်တကူပြရုံကလေးသာလားလို့ဆိုအဲ့ဒါပြီးတဲ့ခါကျတော့သူ့တခါတဲ့အဲ့ဒီရက်ပင်ရင်းရနေပြီးတော့ခြေလက်နဲ့လှမ်းလိုက်တာမြို့တော်ရဲ့ခြေတော့ကတော့ရောက်တယ်ကြာတော့အရှိခြေတော့ကပေါ့ဗျာနောက်ခြေတော့ကဒီတရားပြင်းရင်မှာပဲကြာနေသေးတယ်အဲဒီနောက်ခြေတော့ကိုနှုတ်ပြီးခါလာတစ်ခါချီကိုလှမ်းလိုက်တာပေါ့မြို့တော်ထိပ်ပေါ်ရောက်ပါတယ်ကဲတလန်းနဲ့နဲ့မြို့တော်ထိပ်ပေါ်ရောက်တယ်ဆိုတာဒါမြို့တော်ဆိုတာကသူတို့အတိထဲမှာဆိုယူဇနာပေါင်း6,400မြင့်တယ်လို့ဒီလိုပြောတာမဟုတ်လားဗျာယူဇနာ6,400မဟုတ်ပါဘူးအာမိုင်ပေါင်း8,400မြင့်မြင့်ပါမိုင်ပေါင်း8,400မဟုတ်ပါဘူးကြိုက်ပေါင်း8,400ပဲမြင့်မြင့်ပါနော်နှစ်လနဲ့တော့ဘယ်လိုရောက်ပါလဲနော်ခု6ရောက်တာဘယ်လောက်ရှိတာမှမဟုတ်တာဆိုရင်တော့တလန့်ဘယ်လောက်ကြီးကျဲလို့ရပါတော့ဗျာနော်ဆိုတော့အဟုတ်မဟုတ်တာတွေနဲ့ဒါလည်းပြောတာဗျာအဲ့ဒါပြောပြီးတော့ဘာလုပ်တော့ဆိုတော့ဟိုကြားတဲ့ခါကျတော့သူဘရားဟောမှာတဲ့ဒီတော်တွေတော့နတ်ပြည်ရောက်တယ်ဘယ်လိုဟောမှာဘာဘောဟောမှာတော့ဘာဖြစ်လို့ဘု து ဟောမှာတော့ဆိုတော့သူ့အမေရှိတယ်တဲ့ရာနာကလေးတော်ထဲမှာသူ့အမေကတေးပြီးသူ့မွေးပြီးတေးပြီးနောက်တခါတည်းနတ်ပြည်ရောက်သွားတာနတ်သားသွားဖြစ်နေတာလေဗျာနော်ပြန်နတ်သားသွားဖြစ်နေဆိုဒါလည်းပဲအဲနောက်ဘဝကြီးပဲရှေးဘဝကြီးပဲမဟုတ်လားဟောသစ္စာဗျာအဲ့လိုမျိုးတွေမပြောဘူးမပြောဘူးနဲ့ပြောနေမှာတော့ဘယ်လိုလုပ်ပြီးလုပ်ပါလဲနော်သူတို့နောက်ဖြစ်တဲ့မထေကြီးတွေကြားရဲ့တပည့်ဖြစ်တဲ့မထေကြီးတွေပေါ့ဗျာသူတို့တွေတော်တယ်မှနေရင်းနဲ့သူတို့စိတ်ထဲမှာရှိတာတွေကိုကြံစည်ရင်းကြံစည်ရင်းနဲ့သူတို့စိတ်လိုက်နေရအများကြီးသွားပြီးတော့သူတို့စိတ်လိုက်ထဲမှာထင်လာတဲ့ဟာတွေကိုသူတို့ကပြောတော့တာဗျာပြောတဲ့အခါကျတော့ကဲကျွတ်တို့ဘုရားပါတော်ကြီးကအကုန်ချော်ချွတ်ပျောက်ပြက်ပြုတ်ပြဲကျဲကုန်တော့တာပေါ့လားဗျာဘယ်လိုဘက်ကိုထဲလို့မရတော့အောင်ဖြစ်သွားတာဗျာနော်ဒါလည်းမဖြစ်ဘူးပြောလို့မရဘူးဗျာနော်တို့တို့ဒီဘက်ကိထဲရောက်ပါပဲကနီးသိမ့်တောင်းဆရာတော်ဆွဲဆရာတော်ဟာအင်တာတရားဗျာနာမည်ကြီးတယ်ဗျာနော်အကိုင်းဘရက်ကမတ်ကျောင်းဆိုတာတရားတော်ကျောင်းပါပဲအဲ့ဒီဘရက်ကမတ်ဆရာတော်ကြီးနှစ်ပါးဟာအောက်ပြာတစ်ပါးဟိုတကယ်နေအဲ့ဟိုတည်းကတစ်ပါးပါဘယ်ထဲရပါတော့ဒီဦးနေရကဒီဦးနာပါမျိုးလဲအဲ့ဒီမျိုးနေရကတပါပေါ့နော်အဲ့ဒီနှစ်ပါအဲ့မှာသွားပြီးတော့တရားထုတ်နေတယ်ဒုတိယကွာတင်ဖြစ်တာဆိုတော့ဒုတိယကွာတင်ပြီးရတယ်ဆိုတော့တခိုင်းကုန်လာတခိုင်းလာတော့သူတို့နှစ်ပါလည်းတရားကျင့်လည်းတူတာဆိုတဲ့ခါတော့တင်ကြီးတင်ညို့ပေါ့နော်အဲ့ဒီမှာတခါတဲ့ဂူကြီးနှလုံးနဲ့နေကြတာဗျာအဲအဲ့ဂူကြီးနှလုံးနဲ့နေနေအဲ့ဆရာတော်ကြီးတွေရဲ့ဆရာဖြစ်တယ်အဲ့ဘယ်ကဘာအဲဒိတ်တော်ဆရာတော်ပေါ့နော်အဲ့ဒီဗဒိနေကအကနီနေရအဲ့ဆရာတော်ဆိုလို့ရှိရင်
သူ့အသက်ရှူတာဟိုလည်းပေါ့အဲတခိုင်းကြီးလို့ပေါ့တခိုင်းကြီးလို့ဆိုတော့သူ့ကြီးလို့သူ့တခိုင်းဆိုတာရှိတယ်ပေါ့လားဗျာတက်တာပေါ့ဗျာနော်တက်တာကိုခတ်သွားသူ့ရဲ့မြင်ရအသက်ကျူထိုးလိုက်တဲ့ဟာတက်တာကိုခတ်သွားပထမတတောင်ထွက်မယ်အဲနောက်ဆိုရင်တတောင်လည်းထွက်မယ်ကြည့်အောင်နောက်ဆိုရင်ထဲကိုင်းလည်းထွက်မယ်ကိုင်းတရားလည်းထွက်မယ်နောက်ဆုံးမိတ်လာဟုတ်ပြီသူရဲ့ဒီအသက်ရှူရရောက်တယ်အဲသူရဲ့အသက်ရှူတဲ့တတရောက်နေရတခါလာခီရောက်ပြီးတော့သူ့ဒီကိုတခါလဲဟောဒီကိုပြီးဆက်ပြန်လာအတူကိုယ်တိုင်ဖြစ်တဲ့ဟာနော်ကဲဒီလိုမျိုးလို့သူ့မှာဖြစ်နေပါတယ်လို့ဆိုရင်သူ့တော်လည်းဖြစ်တာမဟုတ်တာဆိုတော့မြုံဘူးလို့ပြောလို့ကလည်းမဖြစ်ဘူးဟုတ်လားဒါသူ့အတိထဲမှာတော့ဖြစ်နေလို့ပဲဗျာနော်သူ့အတိထဲမှာဖြစ်တာသိဖြစ်နော်တကယ်ဖြစ်မဟုတ်ဘူးနော်တကယ်ဖြစ်ကြတော့အသက်ရှူတာတော့ဘယ်လောက်ကြီးရှည်နေမှာမဟုတ်ထုတ်လိုက်တဲ့ဟာကဟုတ်နော်ဘယ်လောက်ကြီးရှည်နေပါမလို့လာဒီအထိတော့ရောက်တယ်ကွာနော်ပြီးတော့ဩစိတ်ဆိုတာမပွားနဲ့နော်မှားတာကြီးသွားမပွားလိုက်နဲ့နော်မှားတာကြီးသွားပွားလိုက်လို့ရှိရင်မဟုတ်တာကြီးဖြစ်တယ်လေရောက်ကုန်တာဗျာနော်အဲ့ဒါကိုဘယ်လိုနားလဲရပါတော့ကျို့တော့ဘသူဆိုလို့လို့အိမ်မက်မက်ပူပါလေဗျအိမ်မက်မက်ပူလို့ဆိုအိမ်မက်ထဲကဖြစ်ရတယ်ဟာကိုဖြစ်နေတယ်ဖြစ်ရလဲမဟုတ်ဘူးဗျနော်တကယ်ကိုမြင်နေရကိုတွေ့နေရကိုကြားနေရတယ်လို့ပဲအိမ်မက်ထဲမှာဖြစ်တာပဲမဟုတ်လားဗျအဲ့ဒီမြင်နေရကြားနေရတွေ့နေရတဲ့အရာတွေရှိလို့လားလို့ဆိုရင်ရှိတာလည်းမဟုတ်ဘူးဗျနော်အဲမရှိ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 စိတ်ကလည်းပဲဖန်ဆင်းပြီးတော့မြင်တတ်တာပဲလို့ပြောပါမှာဗျနော်အဲ့တော့အဲ့ဒီလိုမြင်တတ်ရကနေတော့ဟောသိဆိုတာမလွှဲပါလားလို့ဘယ်လိုပြောရမှာပေါ့နော်သူကနေပြီးတော့အိမ်မက်ဆိုတာတော့ဘသူမဆိုလို့လို့ပါရိုးရိုးရယ်လို့မဟုတ်ပါဘူးဆက်ဆက်ပြားပြားတွေလည်းမက်တာပါပဲနော်ကျွတ်တော့ငယ်ငယ်တော့အိမ်မက်တာတော့ဟုတ်ဆက်ဆက်ပြားပြားအိမ်မက်ပေါ့ဗျာကျွတ်တော့ထခုံလိုက်လို့ရှိရင်မြောက်ပါတယ်မြောက်သွားပြီးတော့တခါတက်ပါဟုတ်နော်ဟိုဒါလည်းဒီပေါ်မြပြန်သွားရတာဆိုရင်အာမမခက်ဘူးကွာဒီမဲ့ဆဲပါနော်အဲလီပေါ်ကျွတ်လာပြန်လို့ရပါလို့ကွာနော်ဟုတ်တယ်မလားခုံတာတော့မှပဲဒီတော့နှစ်တောင်းတည်းမြင်အောင်ခုံနေတာမဟုတ်ဘူးကွာနော်မလီအိမ်ကဆဲပါတော့ကွာဒီထဲမှာကိုကူသွားကြည့်ရပါတယ်ကွာဟာခေါင်းလိုက်တာနဲ့ပေါ့ကွာနော်ဒါငါတယောက်တည်းမက်တာလားလို့လို့တော့အောက်မရတာပေါ့နော်မဲထောင်ထဲရောက်တဲ့အခါကျတော့အဲကျုပ်နဲ့ဘီနာအတူတူအေးရတဲ့အကျဉ်းသားတယောက်ကโอเคเลยจรรจี้บาระท่านติเป็นนะดิวะนะบ่ยังบ่แห่นอกแผ่นนาบ่เนาะเอ้ไอ้อะไรกะแหละดูไอ้แม่แม่ตามาตะคาแล้วโมบ่เปียอะไรจ้องนี่เว้ยดูก็เปียวๆนี่เลยเนี่ยตัวก็กะลีโหแม่ตามาเว้ยจี้มาไม่แม่ดอกบ่เนาะตัวก็ไอ้ตลอดจี้นี่มาเนี่ยดูแต่30จ่อขึ้นนี่เอ้าแบบแม่นี่เลยว่าสรุปแล้วก็ไอ้สรุปแล้วก็ผิดตาเว้ยเนาะตะแกไม่ผิดไปมั้ยลูกเนี่ยตะแกผิดเด้ลูกโหဘောလုံးတခါလေးမြင်ကြရရောကြားကြရရောအစ်စ်နေပေါ့နော်အဲ့တော့စိတ်တော့ဟုတ်ဘူးဗျနော်အဲ့တော့စိတ်ကဘာနဲ့ပြောရမလဲလို့ဆိုလို့ရှိရင်ဟုတ်အောင်ကတော့ယုတ်ကဖြစ်လာတဲ့အရာယုတ်ကဖြစ်လာတဲ့အရာဆိုတာသူကပြောလို့တစ်ခုနဲ့တစ်ခုပေါက်လိုက်ပြီးရှင်အဲတကယ်ပေါက်လိုက်တဲ့ခါကျဖြစ်လာတာသုံးခုမို့လားတကယ်စိတ်ကလည်းသုံးခုလို့တည်လိုက်ဒီလိုဖြစ်ရမှာပေါ့နော်ဒီလိုဆိုတော့တစ်ခုနဲ့တစ်ခုပေါက်လို့သုံးခုဖြစ်တာကိုဒါကလည်းတုံ့ခုဖြစ်တယ်လို့တည်တာဒါမှန်တာပဲဗျာတော့တကယ်အဲ့ဒီအဖြစ်မဟုတ်တဲ့ဟာကိုများသွားတည်ပြီးဆိုရင်တော့တစ်ခုနဲ့တစ်ခုပေါင်း၅ခုဖြစ်တာလည်းရှိတာပဲဟာ၆ခုဖြစ်တာလည်းရှိတာပဲဟာဆိုတော့အဲဒါသွားပြီဗျာတော့ပြောလို့ဆိုတော့ဒီသူကိုယူတယ်လို့ပြောရပါဗျာတော့ဘာလို့ဆိုတော့တကယ်အဖြစ်နဲ့လွဲချော်ပြီးတည်တာဖြစ်တယ်ဆိုတော့ဒီတည်ရတာဖြစ်မှာမှန်ကန်တဲ့အတိဆိုတော့ဖောက်ပြန်တဲ့အတိဆိုတော့ယူတာလို့ပြောရပါတော့အဲကျွတ်တို့လူလောကမှာနေကြထိုင်ကြတယ်ဆိုတာလည်းပဲပြောဆိုရင်တော့ကိုယ်မခံနိုင်တဲ့ဟာတွေရှိတယ်ကိုယ့်ဘောမှာအဆောင်ကြီးရမယ့်ဟာမဆောင်ကြီးတာလည်းကိုယ်မခံနိုင်ဘူးကိုယ့်ဘောမှာစောင့်ရှောက်ရမယ့်ဟာကိုစောင့်ရှောက်မခံရလည်းမခံနိုင်ဘူးဟာအဲ့ဒါလို့ဆိုရင်ကိုယ့်ဘောစောင့်ကြီးတာလည်းမစောင့်ကြီးကြရင်မခံနိုင်ဘူးလို့ကိုယ့်ဘောသူတို့ကစောင့်ရှောက်ရမယ့်အတိုင်းခါရှိတာကိုမစောင့်ရှောက်ကြရင်လည်းအဲ့ဒါလေသူများအပေါ်မှာလဲသူကစောင့်ကြည့်ရမှာလေကိုမစောင့်ကြည့်ရင်သူများမခံ
แต่ถ้ากูว่าดูดูเนี่ยบ่จ้องชอบแม่หาผิดละเนี่ยเลยกูว่าไม่จ้องชอบกูไม่คันไหนกูอ่ะบ่ถ้าเราตะแกอัจฉะแม้ไม่เข้าล่ะเนี่ยเนาะไอ้တော့ไอ้ดิโลမျိုးหลูผิดเนี่ยด้วยตะแกတော့ไอ้ดิโลไม่คันไหนน่ะเลยอ่ะอะไรหลูပြောออกมาเลยรู้ขึ้นเนาะมันเลยผิดนะเอาป่ะเนาะดิโลမျိုးหลูโกโก้โกโก้จ้องดีเอกูว่าดูเนี่ยบ่มาจ้องดีอ่ะแม่หาโกไม่จ้องดีเว้ยเนี่ยเอาเปลี่ยนไล่ดิครับเอาเปลี่ยนนะตุ๊เมียโหจ้องชอบมั้ยหากูไม่จ้องชอบกูเลยเว้ยเอาเปลี่ยนนะเว้ยดูเนี่ยแต่ถ้าโก้บ่มาตุ๊เมียตื่นๆก็จ้องดีอ่ะมั้ยหากูไม่จ้องดีล่ะแหละตรุเอาเปลี่ยนนะเว้ยโก้บ่จ้องชอบมั้ยหาจ้ะแล้วแหละตรุก็ไม่จ้องชอบจ้ะกูตรุเอาเปลี่ยนนะเอาป่ะเนาะไอ้တော့อ๋อลูเตียวเนี่ยเตียวค่ะเอาเปลี่ยนนะดิจုံญาติเอาเปลี่ยนนะดิจုံดิถึงโก้ก็ผ่องเปลี่ยนคันอ่ะแหละไม่คันไหนตัวแล้วตู้บ่มาผ่องเปลี่ยนน่ะคันอ่ะรู้สึกเลยเว้ยตัวแล้วไม่คันไหนเอ๊ะดิโลไม่คันไหนลูกนี่หาเตี่ยวเนี่ยเตี่ยวก็တော့เวมาติ่ญัดป่าวเลยเนาะไส้เนี่ยก็တော့ตู้ไส้เนี่ยตู้บ่กูไส้เนี่ยกูบ่เนาะไส้เนี่ยตู้ไส้เนี่ยตู้ผิดๆผิดกูไส้เนี่ยกูผิดๆผิดใครไม่รู้หรอกตู้ไม่คันไหนเนี่ยผ่องเปลี่ยนน่ะမျိုးတော့ก็ไม่รู้อ่ะกูไม่คันไหนเนี่ยผ่องเปลี่ยนน่ะမျိုးแหละตู้ก็ไม่รู้ติ่ญาวไม่รู้จ่ายอ่ะบ่เนาะတကယ်လို့ကိုယ်ခံနိုင်တဲ့ဖောက်ပြန်တာမျိုးကိုသူတို့ကလုံးကြတယ်လို့ဆိုလို့ရှိရင်အဲ့ဒီလူတွေမငြိမ်းချဖြစ်တော့မယ်အဲသူမခံနိုင်တဲ့ဖောက်ပြန်မှုမျိုးကိုကလုံးရင်အဲအဲ့ကိုလည်းမငြိမ်းချဖြစ်တော့မယ်ဟုတ်ပါတော့အဲ့တော့လူတွေဟာစိတ်တွေကတော့အမျိုးမျိုးအလုပ်တွေကလည်းအမျိုးမျိုးတယောက်နဲ့တယောက်မတူတာတွေလည်းပဲမတူပါနဲ့ဟုတ်တယ်လားချားကြပါတကယ်လူတွေရဲ့အဲကိုတန်းချီရှိတယ်ဗျာတော့တောင်းတော့ကိုအဲ8900ဖြစ်တော့ခွန်းတော့8000လောက်ရှိနေတယ်ကနော်အဲ့ဒီလူတွေဟာတကယ်တော့တယောက်နဲ့တယောက်လုံးလုံးတူတယ်လို့ဆိုတာဘူးနဲ့မတူပါမရှိဘူးဗျာရှိလို့မရဘူးဘာလို့လဲဆိုတော့အဲသူတို့ရဲ့စိတ်တွေဆိုတာတွေကသူတို့ရဲ့ခံစားချက်တွေလို့ဆိုတာတွေကသူတို့ရဲ့မျက်စိနဲ့မြင်တာတွေသူတို့ရဲ့နားနဲ့ကြားတာတွေသူတို့ရဲ့နှာခေါင်းနဲ့ရှာတွေကိုယ်တွေနဲ့တွေ့တာတွေဒါတွေကနေပြီးတော့သူတို့စိတ်တွေဖြစ်နေတာဗျာလူတယောက်နဲ့တယောက်မြင်တာချင်းကနိုင်မျက်စိပါတာချင်းတူဘူးလို့ကိုမြင်တာတူမမြင်တာလည်းရှိနေတယ်။သူမြင်တဲ့အကူမမြင်တာလည်းရှိနေတယ်။တူနိုင်ဘူးပြတော့မတူနိုင်ဘူးလို့ဆိုတဲ့အခါကျတော့တကယ်တော့စိတ်ချင်းကမတူနိုင်ဘူးဟုတ်ပါတော့။ကို့မွေးပေးတဲ့မိဘနဲ့ကိုလည်းမတူနိုင်ဘူး။ကိုကမွေးထားရတဲ့သားသမီးနဲ့ကိုလည်းမတူနိုင်ဘူးဟုတ်လား။အဲ့လိုမတူနိုင်တာဆိုတဲ့အခါကျတော့ဘယ်တယောက်နဲ့တယောက်ကတော့ကွဲပါဘော။တယောက်နဲ့တယောက်ကလည်းပဲဒါဖောက်ပြန်တာတွေကဖြစ်မှာပေါ့လို့ဒီလိုကတော့ပြောလို့မရဘူး။ဘယ်လိုကွဲနေနေတယောက်နဲ့တယောက်ဘယ်လိုမတူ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 ဘာလို့ပါလို့ဖြစ်တော့ဖောက်ပြန်တာတော့ဖြစ်အောင်ဖြစ်ဖောက်ပြန်တာဆိုတာလဲသိခက်တာမဟုတ်ဘူးကွာတော့ကိုမခံနိုင်တဲ့ဟာကိုသူကနေပြီးတော့လှုပ်တာသူမခံနိုင်တာကိုကိုကနေပြီးတော့လှုပ်တာတွေ့ဒါဖောက်ပြန်တာတွေပဲမဟုတ်လားအဲ့ဒီဖောက်ပြန်တာကိုအာဗမာလူကဘယ်လိုပြောလို့ဒီတော့အဲ့ဒီဖောက်ပြန်တဲ့အလုပ်ဟာကံနေပဲဟုတ်နော်ဖောက်ပြန်တဲ့အလုပ်ဟာကံပဲဒီကံနေဆိုတာဘာလို့ဖြစ်တော့အမှုကံဆိုတဲ့စကားကပါဠိလိုဆိုရင်ကမ္မလို့ကမ္မဆိုတဲ့စကားကိုကမ္မဆိုတာကရတ္ထရာဘဗီတိယနေလို့ထွက်လာတာဆိုတော့ပြုလို့ခြင်းပဲပေါ့နော်အဲပြုလို့ခြင်းဆိုတော့အော်ပြုလို့ချက်တွေပဲလို့ဆိုတော့ဒါအမှုတွေပဲလို့ဒီလိုပြောပါမလားကနော်အဲ့တော့ဒီအမှုတွေဟာတကယ်တော့ဒါဖောက်ပြန်တာတွေပဲဗျာနော်ဥပမာတို့ခင်ဗျားတို့လူလောကမြန်မာပြည်မှာယုံနေရှိနေတရားယုံနေအဲ့တရားယုံနေဟာဘာလို့တာလဲလို့ဆိုရှင်လူတွေအများပြားရှိတာလည်းကအဲ့လူတွေအများပြားမလို့ရဘူးလို့ပြီးညှက်ထားတဲ့ဒီတိုင်းပြည်ရဲ့ဥတွေပေါ့ဗျာအဲ့ဒီဥတွေကိုသူကနေပြီးတော့ချိုးဖောက်ပြီးကာလာနေတဲ့လူတွေကိုသူတို့ယုံကိုအတင်ခံရတာပေါ့လားတိမီဆုံးမတရားသူကြီးကနေပြီးအဲ့ဒါတွေကိုသိသိပြီးကာလာအဲဒါကျူးလွန်တာဟုတ်တယ်လားဟုတ်တယ်လို့ဆိုရင်တော့အဲအပြစ်တော့တာမင်းအားအဲ့တော့9လဖြစ်9လ6လဖြစ်6လဒီနေ့ပြည့်ဒီနေ့ပေါ့ကြတော့ဒီဓာတိခါမှဆိုရင်မင်းဒီတော့ဟောဒီလိုမျိုးလို့ရတာပြပေးရတာပေါ့ကြတော့အမှုဆိုတာတကယ်ကြတော့လူတွေလက်မခံနိုင်တဲ့ဟာကိုအမှုပြောတာတော့ကံဆိုတာလည်းဖောက်ပြန်နေဆိုတာလည်းလူတွေလက်မခံနိုင်တဲ့ဟာလောက်တာဖောက်ပြန်တာပဲဗျာတော့အဲ့တော့အဲ့ဖောက်ပြန်တာကအဲလူမတရားလို့ဘယ်လိုပြောရမလဲတော့ဖြောက်မှတ်တာကြတော့တရားလို့ပြောရပါဗျာเนาะအဲ့တော့ဟာသူ့ဘုရားကအဲ့ဒီတရားနဲ့မတရားဘူးသူသိရ
ာတိခဲ့တာပေါ့နော်အဲဘယ်သူမှတရားနဲ့မတရားကိုဘုံဘောင်းဆိုတော့တိတယ်သူရှိဘူးညာနော်ဥပမာခရိယာနေအဲကျုပ်တို့ရဲ့၅ပါးတိလလို့ရှင်းပါတိလလို့ဒီဟာမျိုးတွေခရိယာနေမှာရှိတယ်ဗျအဲရှိရကျုပ်တို့လည်းတော့ပူသေးလို့တော့ပြောရမလို့ရှိတယ်ပေါ့ဗျာနော်ဒါပေမဲ့လို့လည်းပဲအဲ့ဒီကံနေကာမကံနေပဲသူတိတယ်ဗျဟုတ်နော်ယူပကံဖြစ်တယ်ဒီကလေးစိတ်နေမယ်ဆိုရင်ဟုတ်ပါတော့ဒီစိတ်နေပြီလို့ဆိုတော့အချင်းလည်းမမြင်ဘူးအတန်လည်းမကြားဘူးအနံ့လည်းပဲတွားနေပြီတော့ဒီမထိုက်ဘူးဟုတ်ပါတော့အဲ့လိုဆိုတဲ့အခါကျအချင်းနေတာနေအနံ့နေကိုလူလာတော့မလူလာတော့မဖြစ်ဘူးလို့ဆိုလို့ရှိရင်သူကမဖောက်ပြောင်းမဟုတ်လားအဲ့လိုဆိုတော့ဒါဘာလို့မဖောက်ပြောင်းတာလို့ဆိုတော့မတိလို့မဖောက်ပြောင်းတာဒီခေတ်ကဘယ်လိုဖြစ်တယ်ဒီအသားကဘယ်လိုဖြစ်တယ်ဒီအနံ့ရတာဘယ်လိုဖြစ်တယ်လို့မတိဘူးဘာလို့မတိတာဆိုသူကရုပ်ပဲရုပ်ပဲကြည့်နေတော့ရုပ်ကအရှင်းလဲရှိရမဟုတ်ဒါလဲရှိရမဟုတ်နာလဲရှိရမဟုတ်ဟုတ်လားရုပ်တဲ့ရုပ်သဘောတရားတက်တယ်ကအဲ့လိုဆိုတော့ तू ကဒီဖောက်ပြန်စရာဘာအာယုမရှိလို့မလို့ဖောက်ပြန်တာတကယ်လို့အာယုပါလို့ဆိုရင်ဖြစ်ပြက်ကိုရှုမယ်ဆိုရင်လည်းဖြစ်ပြက်ရှုနေလို့ဖြစ်အရှင်းလဲမရှိဘူးဒါလဲမရှိဘူးနာလဲမရှိဘူးရတာလည်းမရှိဘူးဟုတ်လားဗျာအဲ့လိုဆိုရင်တော့ तू ကြိုက်တာလည်းမရှိဘူး तू မကြိုက်တာလည်းမရှိဘူး तू ဖောက်ပြန်ပါဟုတ်လားဖောက်ပြန်ဘူးအဲ့ဒီလိုမဖောက်ပြန်ပဲနေတာဟုတ်တယ်ဆိုပြီးတော့လုံကြတာเนาะတကယ်တော့အဲ့လိုမဖောက်ပြပဲနေတာကောင်းပါလားလို့ဆိုတော့ဥပ္ပိပြောကြည့်ပါလေဗျဝိပဿနာကလေးလေးတယောက်ပက်လက်ပဲဟိတသေးတယ်ယူတယ်သူအချင်းလည်းကောင်းကောင်းသိတာမဟုတ်ပါဘူးအတန်လည်းကောင်းကောင်းသိတာမဟုတ်ပါဘူးဟုတ်ပါနော်ဘာပြောတာလို့မသိဘူးအချင်းကလည်းဘာဖြစ်တာလို့သူမသိဘူးအတတ်နေရတာတွေအတွေ့အထိလည်းသူမသိဘူးဒုက္ခသားချက်ဆိုးတဲ့ဟာတော့ဒီပို့ပါပေါ့နော်အဲဒီတဲ့ဘေဟာကမှန်တယ်လို့ဘေဟာမှားတယ်လို့သူမသိပါဘူးနော်သူမတိတာဖြစ်တယ်ဖြစ်ပေမဲ့သူအမားတွေမကျူးလွန်အမားတွေမကျူးလွန်ဘူးလို့ဆိုတာသူကျူးလွန်နိုင်တဲ့တတ္တိမှာမရှိသေးတာမို့လားသူအနေနဲ့သူတိုက်နေတဲ့ရင်ကောင်းကတော့သူကသူပြန်သွားအောင်မချောက်တတ်ဘူးနော်အဲ့ဒါခန်းနေရမှာပဲမျက်စီကိုရင်ကောင်းနိုင်ရင်လည်းသူငိုရုံရှိတာပဲမို့လားအဲ့ဒီလိုပဲတခါလေသူ့ကိုချင်းကောင်းကတိုက်လည်းပဲမခံနိုင်တဲ့အတွက်သူငိုရုံရှိတာပဲနော်သူကနေပြီးဒီချင်းကောင်းပြန်သွားအောင်သူကသူချောက်တတ်ဟုတ်ပါနော်အပလက်အိတ်နေရတာကြာလာပြီလို့ဆိုရင်အောက်ကပူသွားပေါ့နော်ပူပြီဆိုရင်လည်းသူ့အနေနဲ့ဒါအဲသူ့ဘာသာသူမပြင်တာဘူးသူ့ဘာသာသူပူရင်စောင်းလိုက်ပေါ့နော်မစောင်းတတ်ဘူးဒီကလေးကနော်အဲ့တော့အဲ့လိုမျိုးလို့ဘာမှဖောက်ပြန်တာတော့မလုပ်တတ်ဘူးဖောက်ပြန်တာမလုပ်တတ်လို့မလို့သူ့မှာဖောက်ပြန်မှုမရှိဘူးဆိုပြီးတခါလာမလို့ငြိမ်းချမ်းနေတာပဲလို့ပြောလို့ကောင်းပါမလားဗျာအဲခုနယူပတို့အာယူပတို့လုပ်လို့ရှင်လေအဲ့ကလေးလေးလို့ပဲဗျာနော်ဘာမဟုတ်တာပဲလို့ပြောရမှာပေါ့နော်ကလေးကဘာမှမသိတတ်တယ်လို့ယူပါတော့အာယူပါတော့လည်းပဲခုနအမျိုးမျိုးလူမှဖြစ်နေတဲ့ဖြစ်ရတဲ့နောက်ပတ်တဲ့အဖြစ်ဖောက်ပြန်တဲ့အဖြစ်သာမသိဘူးလေတော့မသိတဲ့အတွက်ဘယ်ဟာမကြိုက်ဘူးလို့လည်းမသိဘူးဘယ်ဟာကြိုက်တယ်လို့မသိဘူးသူ့အနေနဲ့အဲယူပါသမားအာယူပါသမားငြိမ့်နေတယ်လို့မှတ်ရတယ်ဗျာနော်ငြိမ့်နေလို့မှားတယ်တကယ်ငြိမ့်တာလားလို့မေးမသိရပါဘူးဗျာနော်အဲ့တော့သူကျော်ဆိုကလေးလေးဆိုရင်လည်းပဲမသိရပဲမဟုတ်လားသူကနှနေတာမဟုတ်ဘူးဟုတ်နော်အဲအဲ့လိုမျိုးလို့တော့ကလေးကတရားနဲ့နေတာမဟုတ်ဘူးအဲယူပနဲ့နေတာလဲတရားနဲ့နေတာမဟုတ်ဘူးဖြစ်ပျက်ကိုရှုပြီးအာယူပနဲ့နေတာလဲတရားနဲ့နေတာမဟုတ်ဘူးလို့ပြောရမှာပေါ့နော်ကဲဒီယူပနဲ့အာယူပကလေတရားနဲ့နေတာလို့လို့ထင်ကြတာဗျာနော်ဘာလို့ဆိုသူ့အနေနဲ့ကြိုက်ချင်တာလည်းမဖြစ်ဘူးမုန်းကျင်တာလည်းမဖြစ်ဘူးဟုတ်ကဲ့နော်အဲအဲ့လိုမျိုးလို့ဆိုတဲ့ခါကျတော့ဒီကြိုက်တာမုန်းတာတွေကသာဒုက္ခပေးတာလို့ဆိုတဲ့ခါကျတော့ကြိုက်တာမုန်းတာမှမုန်းကြရာကြိုက်ချင်တာဖြစ်နေမဟုတ်တာဆိုတော့လည်းပဲသူကဒုက္ခကလည်းမဖြစ်ဘူးလို့လို့ဖြစ်မနေဘူးလားဗျာပြီးတော့အဲ့ဒီယူပကိုကလေးဝလေးရှုတယ်ဆိုပြီးကြလားဖြစ်ဖြစ်မကြည့်စိတ်တယ်ဆိုတာစသဖြစ်ဖြစ်ဟုတ်ကဲ့နော်ရုပ်ကြတာဗျာကျွတ်တို့ရဲ့အဖို့အဖားကိုပရိပသိတူလို့ရှိလို့လာတာနော်ရှိဘူးဗျာသူတို့အမေကြီးတို့လည်းပဲအများကတော့ဗတိဥသိမ့်ပါဘူးသူတို့ကဘိုင်းဝါလုပ်နေတာဆိုတော့ကြာဥပ္ပစာပြန်သွားပြီထင်တော့အော်ဗတိမပါလို့တော့ဖြစ်ဘူးဗျာကို့တည်းကတော့ဗတိကိုပါကိုပါရဲကိုကြဘယ်လိုသိတယ်မသိကြတော့မသိဘူးဗျာတော့ဘုန်းကြီးเจ้าရဲ့အဲအဆတ်နားမှာတရက်ရှိတယ်ပေါ့နော်ဥပ္ပေတွေနေဖို့ရတယ်ပေါ့နော်ကဲအဲ့ဒီဗတိကတော့ပါတာပဲဗျာနော်အဲ့ဒါလေးကျုပ်ကလည်းဖွားမေးကြည့်ဖွားအာရိပတိစိတ်တာတို့လို့မေးတာပေါ့နော်။ဒါငငယ်တော့ပါ။ဘုဒ္ဓ ानु တ္တိဆိုပြီးတော့ပတိတလုံးချတယ်လေ
ဓမ္မာနုဒတိဆိုတော့လေပရိဒေလုံးချရတယ်သံဃာနုဒတိဆိုတော့ပရိဒေလုံးချရတယ်ဗျာဒါပရိသိတ်တာမဟုတ်ဘူးဥဒ္ဒနုဒတိဆိုတာညောအောင်မရပါလို့ပြောတာဓမ္မာနုဒတိဆိုတာညောအောင်မရပါပြောတာအဘိယအောင်မရဘာတရားအောင်မရဘာသံဃာအောင်မရဘာတွေဟုတ်လို့သီလအောင်မရဘာတွေအောင်မရပဲအချက်ခြေချက်ရှိတယ်ဆိုပြီးတော့နုဒတိတရားခြေပါပေါ့ဗျာဒီနုဒတိတရားခြေပါကိုခေါင်းစဉ်နေပဲသူအပြပြအနလန်ရွတ်နေတာသူဝီးစိတ်တာလေကနော်ရွတ်တော့ကြီးလာလို့သိတယ်ကွာဟာသူဟာဘာမှမသိပါလားဘာမှမဟုတ်ပါလားလို့ရွတ်သူသိရတော့တာပေါ့ဗျာနော်သွားပြီးအမှတ်ရတယ်လူတယောက်ကနေပြီးတော့အဲခါရဲတော့ဘူကြီးတစ်ခုနားမှာပေါ့နော်တစ်ပြအောင်မှာပရိသတ်စိတ်တာဆိုပဲပရိစိတ်တာအာနေပြီးရင်နေခြင်းနေပြီးရင်နေခြင်းတဲ့စိတ်တာပေါ့ဗျာသူ့လည်းပြားပြောင်းလောင်းပြီးပြောဝင်ရပါတယ်။ဘယ်သူကညာနေပြီးနေအဲဒီပရိဒလုံးကိုနေပြီးသွားပြီးနေခြင်းနေပြီးသွားပြီးနေခြင်းနဲ့အမလီအဲ့လိုလုပ်လိုက်တာတကူကြီးရလာဆိုတော့တော့တကူကြီးရလာတော့ခါတဲ့အဲရွှေဥတော်မြင်တဲ့အဖြစ်ကိုရောက်လာပြီခင်ဗျာဒီကြီးလေးရှိတာ။ဒါနဲ့မို့ကြားတဲ့လူတယောက်ကအားငါးဆယ်ဦးမှာပဲဆိုပြီးတော့သွားစိတ်တယ်ခင်ဗျာ။ဒါလည်းပဲနေပြီးနေခြင်းနေပြီးနေခြင်းတော့မထက်ဘူးကြီးထွက်လာတယ်သူလိုလားတော့ဟုတ်ဘူးဗျာတော့မဟုတ်တဲ့ဟာကြီးကိုလောက်ကြတာဗျာတော့အဲကျုပ်တို့အဖွားတို့ကိုယ်တိုင်ပါပဲဗျာတော့ဒါရုပ်ကိုသိတာပါဗျာပတိသိတယ်ဆိုတာရုပ်တော်ပေါ်ကိုရောက်လာတယ်ဗျာဘန္တလေးကနာမည်မတ်ကင်းကင်းလာပါလားအဲ့လိုမှတ်တယ်ဗျာတော့ဟိုညောင်ပင်စည်းရဲ့အနောက်ခဲသွားလိုက်တယ်ခင်ဗျာငါကဗန္တလေးရုပ်ရှင်ခြံရဲ့တောင်ဘက်ကအချာသူတို့ခြံပဲဗျာတော့နည်းညက်လေအကျယ်ကြီးအဲအဲ့ဒီခြံကြီးထဲမှာသူပြောက်တဲ့သမီးမွေးပြီးတော့သူတို့လည်းအခုအဖေမိနဲ့လည်းများတော့ကအာဘရင်နေပေါ့နော်ဒီဖလာပြင်းတဲ့ပစ္စည်းတွေသူထုတ်လုပ်တယ်သူပါရဲ့အခုဖေကအဲလီဖြတ်ပြီးဒီခါလာပြီးသွားတယ်ပြီးသွားတဲ့အခါကျသူ့အမေစိတ်ညစ်တာပေါ့ဒီဘရှာပါဘယ်လိုရှာမလဲမသိတော့ဘူးဗျာဒါနဲ့သူ့အမေကပတိလိုက်စိတ်တာဆိုရဲ့ဗျာဖျားတယ်ပေါ့ဗျာလိုက်စိတ်တော့မီဒီယာထဲပြီးစိတ်သွားတာလေငါခွင့်ပြုလို့မတော်ဘူးဆိုပြီးတော့အော်အဲ့ဒီတမီးရတော့ယောက်ျားတော့ရနေပြီသူ့ရက်ကယောက်ျားတယောက်ရရတယ်သူလည်းတက်ကတော့30လောက်ရှိနေပြီသူ့မေပြီးစိတ်တာလိုက်စိတ်ရင်လည်းသူလည်းလိုက်စိတ်ရတာပေါ့ဗျာတနေ့ကြတဲ့ခါကျသူ့မေကဘာမှမပေါ့ဘူးသူကပေါ့တာသူကဘာပေါ့တယ်လဲလို့ထင်တယ်သူများတည်းရဲ့အဖြစ်အပျက်မေးတဲ့ဟာတွေကိုသူကနေပြီးတော့ပြောတတ်တာပေါ့ခင်ဗျာသူကအဲ့ဒါပေါ့တော့သူလုတ်ကြိုက်ကြားကြရလည်းမရှိဘူးလေမရှိတဲ့အခါကျတော့ပွဲတွေဆင်းတဲ့ပွဲပေါ့ဗျာတောင်မြုပ်ပွဲတို့ဟိုမွေဖျားပွဲတို့အဆရှိပဲဆင်းတဲ့ပွဲပေါ့အဲ့ဒီဆင်းတဲ့ပွဲမှာဇီးတန်းကြီးတွေထောက်တာပေါ့ဇီးတန်းကြီးတွေထောက်တော့အဲ့ဒီဇီးတန်းကြီးတွေကဆိုင်ကတခန့်ပြောယူလိုက်တယ်တခန့်ယူပြီးဒီကလာအာဟောပြောတာသူကမေးလာရင်ဟောပြောအဲမေးလာရင်ဟောပြောဆိုတော့သူ့မေးတဲ့သူတွေကမှန်သားကြီးတွေဖြစ်နေတယ်ဆိုတော့ဗျာမှန်သားကြီးတွေဖြစ်နေတဲ့အခါကျတော့နောက်တစ်ခါဇီးတန်းသူရဲ့သူ့ကိုမွေးတဲ့သူလည်းဇီးတန်းတော်နေအောင်ပေါ်တော့တာလေနော်နောက်ကြတဲ့အခါကျဇီးတန်းကိုသူမလိုက်တော့ဘူးအိမ်မှာပဲနေတော့တာမေးချင်တဲ့လူအိမ်လာအိမ်လာလို့ဆိုတော့အမလီစနေနေ့တနေ့တော့ဖြစ်အိမ်ကိုမလာပါနဲ့လို့တားယူရတယ်ဗျာဇီးတန်းပြီးတော့နေရတယ်ဘာရောက်ညင်လို့အဲဘယ်လိုရောက်မလဲဟုတ်နော်ဘာဝယ်ခြင်းလို့ဘယ်လိုဝယ်ရမလဲဟုတ်တော့ဘာဖြစ်နေတာဘယ်လိုလုပ်ရမလဲဆိုတဲ့ဟာတွေအစုံလုံးသူဟောတာကဲအကုန်လုံးသူကဒါပါပြီလို့လည်းလို့မေးသူပေါက်သွားလို့ပေါ့နော်အဲသူပေါက်သွားတဲ့အခါကျတော့ तू အဲ့ဒီအတိဘက်စီကိုလဲသွားလို့လို့ तू စိတ်လိုက်ရနေအဲ့ဒါဖြစ်ပြီ तू လာမေးရင် तू လာမေးတဲ့သူကို तू စိတ်လိုက်ပြင်လာခဲ့ကြအဲကျုပ်ကြီးရောက်လာတဲ့အခါကျတော့ကျုပ်ကတော့သူ့ကိုဒါဘယ်လိုဖြစ်တာပေါ့ဗျာအလေးမထားမိဘူးပေါ့နော်ဒါပေမဲ့ तू ကျုပ်ကို तू ပြန်တန်းပြန်ပါတယ်ဗျာအမြင်နဲ့တော့ဘွားတော့ဗျာပြောင်းနိုင်လို့ပါတော့ဗျာစားကြတော့တရားတို့ဒီမိုင်းနဲ့ထည့်ပြီးတော့လာကြည့်ရပါအဲ့လိုမျိုးလိုလာတဲ့လူကလည်းပဲဒီလိုလူလာကြုပ်ကိုမလုပ်ပါဘူးတော့ဒါနဲ့သူကဒီလိုလာလူတော့ကြုပ်ကလည်းပဲအာခင်ဗျာဘာလို့လုတာတုံးနဲ့ပြောတာပေါ့လေသူပရိသေလာတာပါပေါ့အဲ့အဲ့လိုပဲပရိသေလာတာပါလို့ဆိုတဲ့အခါကျတော့အဲဘယ်လိုရွေချက်နဲ့ခင်ဗျာလုတာတုံးလို့ဆိုတော့သူရတာဖြစ်ဖို့ပါတဲ့သူပြောလိုက်တာနော်အားရလို့ခင်ဗျားလည်းလို့ခင်ဗျားရဟန္တာဖြစ်တယ်ခင်ဗျားဘုန်းကြီးလည်းမဟုတ်ဘူးလို့ယောက်ျားတော်မဟုတ်ဘူးလို့ခင်ဗျားအမျိုးသမီးပဲလို့
အဲ့လိုကြီးပြင်းလိုက်လားဗျာလို့ခင်ဗျားယူခြင်းကလို့အဲ့လိုကြီးပြင်းတယ်ဆိုရင်တော့ခင်ဗျားလူကျင်နာကြီးကတိတ်ပြင်းလွန်းနေတယ်ဆိုရင်တော့ခင်ဗျားတော့လို့အဲတဒါတွေကတော့တိတ်လွန်းနေပြီထင်တယ်လို့ခင်ဗျားတဒါလွန်ရင်တော့တဏှာကျွန်မယ်လို့ဆိုတဲ့စကားချီးခါကြားဘူးတယ်ဗျာနော်လို့ပြန်ပြောလိုက်ခါကျတော့သူကဘုသိမစိတ်ကဒီယူပါကိုလုံနေတာနေပြီးတော့မရှိတော့ဘူးဗျာအဲမရှိတော့ဘူးဆိုတဲ့ကြာမလီသူကဝိပါဒေးရဲ့ဆိုတဲ့မျက်နှာမျိုးနဲ့ကျုပ်ကမျက်နှာပြတယ်ဗျာနော်မျက်နှာပြတော့ကျုပ်ကလည်းပြန်ပြောရတော့သူကဘာမှမပြောဘူးပြောပါဦးမျက်နှာပဲပြပါတယ်အဲကျုပ်ကသူ့ကလေးပြောတော့ဩတဏှာဆိုတာကအဖို့မတွေပဲဒီကိုလိုက်လင်းသွားတာမျိုးသာတဏှာမဟုတ်ပါဘူးဗျာလို့အဲ့ဒါသာမတဏ္ဍာခေါ်ရတယ်လို့တကယ်ကြတော့လေယူပတဏ္ဍာဆိုတာရှိသေးတယ်ဗျာလို့အယူပတဏ္ဍာဆိုတာလည်းရှိသေးတယ်ဗျာလို့ယူပတဏ္ဍာကိုတော့ဘဝတဏ္ဍာလို့ခေါ်တယ်ဗျာလို့အယူပတဏ္ဍာဆိုတော့ဝိဘဝတဏ္ဍာလို့ခေါ်တယ်ဗျာလို့ကာမတဏ္ဍာဘဝတဏ္ဍာဝိဘဝတဏ္ဍာဆိုတော့ရှိတယ်လို့ကာမတဏ္ဍာရဲ့ကျွန်းတာဟာဆိုးတယ်လို့ဘဝတဏ္ဍာရဲ့ကျွန်းတာလည်းဆိုးတယ်ဗျာလို့ဝိဘဝတဏ္ဍာရဲ့ကျွန်းတာကြတော့လေပိုးတောင်ဆိုးတယ်ဗျာလို့အဲ့အဲ့ဒါကြီးပြောတာပါလို့ကျုပ်ပြောလိုက်ရတာပေါ့ဗျာ။ तू ကတော့အဲ့ဒါလဲသိတယ်ပုံတော့မရှိဘူးဗျာ။တဏှာဆိုတာလဲ तू တမျိုးပဲသိပဲနဲ့ तू ပါလေ။ကဲကဲကဲခင်ဗျားသွားပြီးတော့လုတ်ကြရှည်အလုံးလုံးသူပြော तू လွတ်လိုက်ရတာပေါ့ဗျာ။အဲနောက်တလား2လား3လားလောက်ရှိတဲ့ခါကျတော့တစ်ခေါက်ရောက်လာပြန်ပြီဗျာ။အဲ तू နောက်မလာတော့ဘူးလို့အောင်းမိတာပေါ့ဗျာ။အဲလာတော့လဲဒီလိုပဲလာလူရပဲဗျာ။ तू တော့လဲစကားလည်းသိပဲပြောချင်တော့ဘူးလေ။ तू ပြောလို့လဲ तू ကလိုက်တာတာမဟုတ်ဘူး။ကဲကဲကဲငါလူညာလူပြီးပြီပြန်လုံးချင်ချင်တာသွားလုံးတော့လို့ဒီကောင်ကထွက်တော့ဗျာတော့တယောက်ထဲလာတာမဟုတ်ဘူးလူအစီ30လောက်သူ့နောက်ကတပည့်တွေနဲ့လာတာနော်တပည့်တွေကဝကောက်စားလာနေတဲ့သူကလာကြတာနော်အဲတတိယမြောက်ခါလာဗျာတတိယမြောက်လာတော့ဒီကောင်နေသူ့ကိုလွတ်မှာမဟုတ်လားသွားသွားခရီးလုံးချင်ချင်လုံးချင်ဦးလို့လွတ်ပဲဟာမပြောခင်ကျုံမပြောခင်သူကဥပောက်ပြောတယ်ဗျာဒီတော့ဒီတစ်ခါတော့ဖြူပေးဗျာအဲသူပြောတယ်ဗျာနော်အာခင်ဗျားဘာစုပြန်လူချင်းလို့တို့ရလို့ခင်ဗျားဝုတ်လာတဲ့အဝတ်တွေလည်းကောင်းစားကြီးခင်ဗျားနေနေတဲ့အိမ်ကလည်းကောင်းစားခင်ဗျားစားစရာတောက်စရာဆိုလည်းချိုးတဲ့မှာမဟုတ်ဘူးပေါ့နော်ဒီလောက်ကြီးခင်ဗျားစားရေးဝူရေးနေရေးပြည်စုံနေမှာပဲဘာပဲလူချင်းလေးလို့ထူတောင်းတယ်ဆိုတာလှုပ်တာတို့လို့သူကပြောတာပေါ့ဗျာခင်ဗျားတကယ်ဆိုတော့လို့ဒီကဘာလောက်ပါရှိနေတဲ့စားစရာဝတ်စရာတွေကိုဒီကဘာလောက်ပါရှိနေလူတွေဝေးခင်ဗျားရှိတယ်လို့ရှိအောင်တော့ရမယ်မထင်ပါဘူးများလို့အဲ့တော့သူမတော့သားပါနဲ့လို့ကျွန်တော်ဒီလိုပြောတာပါဗျာအဲ့တော့ तू ကလည်းပဲသူ့တပည့်တွေကဟိုကြောက်သွားပြီးဖြစ်ချက်ကဲသူ့တပည့်တွေဖြစ်ချက်အောင်လိုက်တော့အောင်သူလိုက်သွားတာပါဗျာလိုက်သွားပြီးတော့သူ့မိရဲ့ကြံခဲ့သူ့မိရဲ့ကြံခဲ့တော့တပည့်တော့မိရအဲအဲ့လိုမျိုးတွေလူကျင်တာမဟုတ်ပါဘူးဗျာတဲ့အဲသူမိရသူ့လူကျင်တယ်သူဘာသူ့လူကျင်တာတော့ဆိုတော့ तू ဖြစ်နေတာဘာဖြစ်လို့ဖြစ်နေတာတုံးဆိုတာမသိဘူးတဲ့အဲ့ဒါဘုန်းကြီးလူစားလဲတတ်တယ်တော်ကြောင်ဘုန်းကြီးလေးလုပ်တယ်အဲ့ဒါလိုသူပါပဲသိနိုင်တယ်ဆိုပြီးတော့သူ့အပိထဲမှာမြင်လို့ဒါလားလာနေတာတဲ့သူဒီလိုပြောတာပေါ့ဗျာအဲ့ဒါလိုဆိုရင်လည်းပြောကြတာပေါ့ဗျာကဲစွန့်စားပြီးပြောကြတာပေါ့သူအဲသူ့တယောက်တည်းလာနော်လို့သူ့တပည့်တွေမပါစီနဲ့ပြောပြောတာပေါ့ဗျာဟာဒီလိုတော့လည်းမပါရဘူးလားဗျာအဲသူများလည်းပါပါလို့ဆိုပြီးတော့သူတို့သားမိနေရောက်ပေါ့ဗျာအဲကျုပ်ကမေးတယ်ကဲခင်ဗျားရဲ့ဖြေရကိုအဲ့ကြအခုထိရောက်နေတဲ့အဖြစ်ကိုဘယ်လိုရောက်နေလဲဘယ်လိုကနေရောက်နေလဲဆိုတဲ့ကြောင့်ငါကျုပ်ကိုအံပြဗျာလို့ပြောပြတယ်။သူ့မျက်နှာကိုကြည့်လိုက်ရင်တကယ်ကိုအယုတ်ကလေးလိုဖြစ်သွား။လုံးဝဘာမှမလှုပ်ဘူးဟုတ်ပါတော့။မျက်စိလည်းမလှုပ်ဘူးအသားရောင်တွေလည်းမလှုပ်ဘူးဟုတ်ပါတော့။ဩလို့သူဝေသားနေပြီပဲဆိုပြီးတော့ဗျာ။သူစားပြီးပရိသိတ်ခဲရနေပြီးတော့ဒီရောက်လာတဲ့အဖြစ်ကိုပြောတဲ့ခါကျတော့သုတ်ဘေဘယ်ရောက်တာလဲဆိုတော့နာယီတဝက်ဘာမှမရှိဘာမှမသိတဲ့အဖြစ်ကိုသူရောက်ပြီတဲ့အဲ့နာယီတဝက်ကနေရှေ့တိုးလို့မရလို့ပြတယ်တကယ်လို့နာယီတဝက်ကနေရှေ့တိုးလို့ရတဲ့အဖြစ်အထိအမြဲတမ်းဘာမှမသိတဲ့အဖြစ်ကိုရောက်ပြီဆိုရင်သူရတ္တမေရတ္တကိုရောက်ပါလို့ဟောသူကပြောတာပေါ့နော်ပြာအဲ့ဒါမသိပါဗျာလို့မားနေတာပဲသူကကျုပ်ကပြောရတယ်ပေါ့ဗျာအဲ့တော့တတ်နိုင်သမျှအထင်ခင်ဗျာအဲ့ဒီလုပ်ငန်းကြီးဟာခင်ဗျားကိုဒုက္ခပေးတော့မှာလို့ကျုပ်ပြောတာပေါ့ဗျာခင်ဗျားအဲ့ဒီဒီဒီလုတ်တဲ့ကြိုးစားပြီးလုတ်နေတဲ့အတိုင်းဗျာရောက်ကနေရောက်သွားလိုက်ရင်ခင်ဗျားပြီးပြီပြီးပြီဆိုတော့ခင်ဗျားဘာမှလုတ်ဖြစ်တော့ဘူးလို့ခင်ဗျားဟောစရာလည်းမရှိတော့ဘူး
ဘောလို့လည်းမရတော့ဘူးခင်ဗျားကိုပဲတမီးချက်ပြီးခင်ဗျားမေကြွေးနေရပါပါလို့ပြောပြောတာပေါ့ဗျာနော်အဲ့တော့လို့ခင်ဗျားအလုပ်ဟာလွန်တော့မှာလို့အဲ့ပါရဲ့နေဝတိညာဒါတိညာကိုရောက်သွားလိုက်ရင်ပြီးရောဗျာအဲ့လို့ဆိုတော့ခင်ဗျားလို့ပြောပြောတဲ့စကားနားထောင်ပါဆိုရင်အကျိုးချက်ပြောမယ်လို့ပြောကြတာမရှိပါလို့ပြောတယ်ကြာအဲ့ဒါရတ်တော့ဗျာအဲ့ဒါကိုအေးဦးတိုင်ဦးတိုင်ဦးပိုင်ဦးတော့ဒါလုတော့လို့တတ်နေကြတာဒီဓာရီပြတ်မသွားအောင်ကတော့ဓာတာမှုလေးတွေလည်းကုသဆောက်ချောက်တင်တာကိုလည်းဆောက်ချောက်တယ်ပေါ့နော်အဲ့လိုပဲတခြားဒီအကုသိုလ်တွေလည်းပဲဆောက်ပြီးတင်တာလည်းဆောက်ပြီးတာမျိုးပဲကျော်လုတ်ခိုင်းတာပေါ့ဗျာအဲ့ဒီကြတော့ပါသူခုထိတော့အသက်ရှင်နေတော့သေးတယ်သူအဲ့ဒါနဲ့ပဲကြီးွားတာလည်းတကယ်ကိုကြီးွားပါတယ်ကာကိုတင်းသုံးစင်းရှိနေတယ်သူရှိပါတယ်နော်အဲ့လိုပေါ့အဲ့ဒါလေသူကလည်းဘလို့လုံးလိုက်နေတယ်ဆိုလို့ရှိရင်သူ့မှာကလေးလေးတယောက်လည်းရှိတယ်။ယောက်ျားလည်းရှိတယ်။ယောက်ျားကိုပြစ်သွားတော့ပါဗျာ။ဘာဖြစ်လို့လုံးလို့ဆိုတော့သူ့ကိုယ်ပိုင်ချက်ဆံကိုမရတော့ဘူးလေ။မရတော့ဘူးလို့ဆိုတဲ့အခါကျတော့သူကပြောလို့ဆိုရင်တော့အဲ့ဒါမြမဖြစ်သွားတယ်လို့ပြောတာဗျာ။နော်။မြမဖြစ်သွားတယ်လို့ဆိုတာသူ့မြမဆံမြမရဲ့အကျင့်ကိုသူကနေကျင့်လိုက်တယ်ရုပ်ကျင့်တယ်ဆိုတာမြမအကျင့်မြမအကျင့်ပေါက်သွားလို့မလို့အပထမဆုံးမြမအကျင့်ဖြစ်ပြီလို့ဆိုလို့ရှိရင်ဒါပဋိသေတိဖြစ်တာပဲဗျမြမပဋိသေတိဖြစ်တဲ့အခါတိနောက်တော့မြမဖြစ်သွားပြီဆိုရင်အဲ့လိုမြမပဋိသေတိကနေတည်ပြီးကြလားမြမဖြစ်သွားပြီဆိုရင်တော့သူ့ဖူမတွေပါလိမ့်မယ်ဆက်ဆက်နေတော့ဖြစ်တာမဆက်ဆက်နိုင်တော့ဘူးဗျာတော့ဟောယောက်ျားကနောက်ဆုံးပြီးတော့သူ့ရောက်ပဲသူပြန်သွားတာပေါ့ဗျာဟောအဲ့လိုဖြစ်တယ်ဗျာတော့အဲ့ဆိုလိုတာတော့ဖြင့်ယူပါ့မသိကြဘူးဗျာเนาะမသိတော့ဒါဟိုတားမိရကောင်းမလဲမသိဘူးဗျာเนาะအယူပါဆိုဘိုးမသိတာဗျာအယူပါဘိုးမသိတဲ့ခါကျအယူပါလည်းတားမိရကောင်းမမသိဘူးဗျာယူပါနဲ့အယူပါဟာပြန်ဖြစ်တယ်အမှုဖြစ်တယ်လို့ဆိုတဲ့အကြောင်းကိုပြောသူဆိုလို့ကမ္ဘာမှာဘာသာကြီးတွေအမျိုးမျိုးရှိတယ်ထဲကနေပြီးတော့အခုကျွတ်တို့ဗုဒ္ဓတပါးတည်းပြောတာဟုတ်ဘူးเนาะဘုရားတပါးလည်းပဲဒီပကံလည်းပဲအမှုပဲအယူပကံလည်းအမှုပဲအဲအမှုဆိုရင်တော့ဒုက္ခရောက်မှာပဲဒီပကံလို့လည်းပဲဒုက္ခရောက်မှာပဲအယူပကံလို့လည်းဒုက္ခရောက်မှာပဲပေါ့ဗျာတော့အဲ့ဒါကိုဆိုလိုတာပေါ့ဗျာအဲ့တော့ဒီပကံနဲ့အယူပကံကိုအမှုမြောက်တယ်လို့ဆိုတာမျိုးကိုခရိယန်ကလည်းမပြောဘူးမွတ်စလင်ကလည်းမပြောဘူးဟိန္ဒူကလည်းမပြောဘူးဟိန္ဒူကတော့ယူပနဲ့အယူပရမကြီးမှုတော့ပြောတာပေါ့ဗျာတော့အဲ့လိုဆိုဒါရီကအမှုတွေပဲအမှုကဒုက္ခရောက်တာဗျာတော့အကုသို့ကာမအမှုမဟုတ်ဘူးနော်အဲကာမကုသို့ကံကလည်းအမှုပဲဗျာတော့ဆိုကြပါစို့အကုသို့ကံလုပ်တယ်ဆိုရင်အခိုးတာဆိုးတာလုပ်မယ်အဲလိန်တာကောက်တာလုပ်မယ်ဟုတ်တော့လားနော်အဲဒီလိုပဲတခြားတခြားကာမမေထုံတွေပါးကြရွေးညတာတွေလုပ်မယ်အဲဒါရီကတော့အကုသို့ကံနေပေါ့ဗျာနော်အဲ့ဒီအကုသို့ကံနေဟာသူကအမှုလုပ်လို့မလို့အပယ်လားတယ်လို့ဆိုတာမျိုးပြောတတ်ကြတော့ဒီအပယ်လည်းမသိဘူးညာတော့အပယ်လားတယ်ဆိုတာသူကငရဲဦးလေးကြတယ်လို့ထင်တာမဟုတ်လားဗျာအဲငရဲဦးဆိုတာဘယ်လိုအားလို့ဆိုတော့ဒီတွေဦးကြီးတဲ့အပြုတ်ခါရတာပေါ့သို့မဟုတ်တံပူကြီးရဲ့မှာကျွတ်သွားနေတော့ဖုတ်ခါရတာပေါ့နော်တကယ်တော့အပယ်ကအဲ့လိုလည်းမဟုတ်ဘူးညာအဲ့ဒါလည်းကျွတ်တို့ဗုဒ္ဓတပါးတည်းတည်တာဗျာတော့ကျန်တဲ့သူတွေကတော့ငရဲဆိုတာကြီးကြောက်ကြကြီးကတော့အဲဗုဒ္ဓကအဲ့လိုမျိုးလို့သိခဲ့ပြီပါလို့လေဗုဒ္ဓရဲ့တပည့်ဖြစ်တဲ့ဘုန်းကြီးတွေကပေါ့ဗျာသီလဝါဒဘာသာရဲ့ဘုန်းကြီးတွေကပေါ့နော်နှစ်တရာလောက်ဘုရားမရှိတဲ့တော့နှစ်တရာလောက်ရောက်တယ်ဗျာသူတို့ကဂိုက်ခွဲပြီးနေကြလားသူတို့သဘောတရားထင်တာဟုတ်ဗျာအဲထွေတဲ့သဘောတရားအပိဓမ္မာတွေဖြစ်နေဒီပိဓမ္မာတွေဖြစ်နေတဲ့အခါကျတော့ဘာမှအဲ့ဒါတွေမသိတော့ဘူးဗျာအဲ့တော့ငရဲဦးရဲ့ကိုကြားတဲ့လူဟာတဲ့အတိရှိတော့မြေဦးထဲမှာကြပါဆိုရင်အဲမြေဦးကြီးကလည်းဘလောက်ကြီးလဲဆိုရင်ရေမျက်နှာပြင်ကနေရေနွေးမျက်နှာပြင်ကနေပြီးတော့မြုပ်သွားအဲဒါအတိရှိတော့ကြပါအဲ့ဒီဦးကြီးရဲ့ဖင်ကိုရောက်ပါလေညာတော့အဲ့ဒီဖင်ရောက်တဲ့အခါကျတော့သာဖင်ရောက်တဲ့ဆိုအချက်ကိုပြန်တက်လာအဲ့ဒါလည်းပြန်တက်နေတာလည်းအတိရှိတော့ကြတယ်ရေနွေးနဲ့အပြုတ်ခါတာနေပေါင်း 16,000 ခရှိပြီညာတော့နေပေါင်း 16,000 ဆိုရင်တော့ဒီပြီးပါပြီညာတော့ဘယ်ဘယ်လိုလုပ်ပြီးတော့ရည်နွေးတဲ့မှာဒီလောက်ကြီးကြအောင်ပြုတ်လို့ရမလဲတော့တနားကြီးတော့ကြအောင်မခံပါဘူးညာတော့
့တို့လူရဲ့ခန္ဓာကြီးဆိုတဲ့ဝက်ကြီးတွေကပိုးပြီးတော့ခန္ဓာကြီးရှိကြရှိတာပေါ့နော်။မလေးရေကြီးတဲ့ပြုတ်လိုက်လို့ရှိရင်ပေါ့ခါတဲ့ဘာမှကိုမလှုပ်နိုင်တော့ဘူးဗျာနော်။အဲအဲ့လိုဆိုတော့တို့အရင်ကအဲ့လိုထင်တာဗျာနော်။တကယ်တော့ဘယ်အကုသို့ကံဖြစ်ဖြစ်အဲ့လိုမရေရောက်ရောက်တာမရှိပါဘူးဗျာနော်။ဘယ်အကုသို့ကံဖြစ်ဖြစ်ဘယ်ပိတ်တာဖြစ်တာလည်းမရှိဟုတ်ဘူးနော်။အဲဘယ်အတူတကယ်ဖြစ်တာလဲမရှိပါဗျာအကုသိုလ်ကံလုပ်တဲ့သူကလောကဒုက္ခပြောနေတာကောင်းလဲကောင်းနေတာသောဗနတ္တနာဟုတ်ဣတိကတသံယုတ်နေဟုတ်တော့လားเนาะသူလိုတာသောဗနတ္တဆိုတာကကတခါတည်းပြောရှင်လက်ဆန်းနေတဲ့ဟာကိုပြောတာဗျာเนาะသောဗနတ္တဆိုတာသူ့မနပါမနဆိုတာစိတ်သူ့ဆိုတာကတော့ချမ်းသာနေတာပေါ့ဗျာเนาะကောင်းမွန်နေတာသူလိုတာကတော့သူကပြောလို့ဆိုရင်တော့ဒုက္ခဖြစ်နေတာမဟုတ်ဘူးလို့သူလိုဆိုတာเนาะပြုတ်တော့သိတာဒုက္ခဖြစ်နေတယ်သိတာကတော့အဲအကုသို့လုပ်လို့ရှိရင်ဒုက္ခဖြစ်တယ်မသိရဘူးဗျာဖြစ်တော့ဖြစ်တယ်အဲဖြစ်တဲ့ဒုက္ခကိုမသိပါဘူးသူရတော့အဲမသိတဲ့အတွက်မသိလို့မလို့ဒါပြန်ဒုက္ခမခံရဘူးလားဆိုဒုက္ခကိုခံနေရတယ်ဥမာအကုသို့လုပ်ကြတယ်ဆိုတော့ဗျာအကုသို့လုပ်သူရပြည်စီသွားခိုးသွားခိုးရရလာပြီလို့ဆိုရတဲ့သူပြောနေလောက်လားပြောနေတာဗောအဲ့လိုပြောနေတာနေအဲအဲ့လိုပြောရနေပြီတော့အဲဒီရရပြည်ကြီးကကုံတော့မယ်ဆိုတာဖြစ်ဖြစ်ဖြစ်တော့မဟုတ်ဒီတဲ့ပုံပြီးရကျင်တယ်ဖြစ်ဖြစ်အာဒါကျင်တော့ငါထပ်ခိုးအောင်ပါပဲဟာနဲ့အဲခိုးရတာမခက်ဘူးလေလှုပ်လှုပ်ရတာကခက်တာမဟုတ်လားအဲ့တော့ဟောခိုးကျင်တဲ့စိတ်ပြန်ပေါက်ပြီခိုးခိုးတဲ့အတွက်တခါထပ်ပြီးတော့အဲသူပြန်ပြောနေပါပဲနော်ကဲသူများရဲ့အိမ်ထောင်သားများပါတယ်ဆိုတဲ့သူကဟောမားတဲ့အတွက်သူဒုက္ခရောက်ပါလားလို့မင်းဘယ်လိုပြောနေမှာနော်ကိုယ်လေငါသားမယားနဲ့ငါလျောက်ကြနဲ့ပေါင်းနေရတာတော့ဘယ်လောက်ပြောစရာမဟုတ်ဘူးတခြားလျောက်ကြတခြားမယားသားနဲ့ပေါင်းရတာတော့တကယ်ကိုပြောစရာကောင်းနေတယ်ဟောသူတို့အဲ့ဒါကြီးကိုမက်ဆက်ပြီးနေရပဲမဟုတ်လားဗျာမက်ဆက်နေပြီးတွင်သူတွဲနေတွဲနေပြီးတွင်အဲ့ဒါပဲနောက်ထပ်ရှာပြီးတော့ပဲသူကတူပြီးတော့ပေါင်းနေတော့မှာပဲမဟုတ်လားဗျာကဲဒီလိုနေပါနေပါများတဲ့ခါကျတော့ဒုက္ခတွေဖြစ်ဒေါဝတ္တတွေဖြစ်ဥပါဒတွေဖြစ်ဒုက္ခတွေဖြစ်ပရိဒိဝတွေဖြစ်ဖြစ်မှာမဟုတ်လားဗျာအဲအဲ့ဒါတကယ်ကြတော့ဒုက္ခကိုပြောတာဗျဒုက္ခကိုမသိပါဘူးဗျာညာကျွတ်ဘုရားဘာသာတွေပေါ့ဗျာနော်အဲ့ဒါဘယ်ကနေဖြစ်သွားတာလဲဟောဒီအဘိဓမ္မာကြီးကနေပြီးတော့သီရဝါဒဘာသာကနေဖြစ်သွားစီတာဗျာနော်အာသီရဝါဒဘာသာကတော့စတော့တော့ကိုယ်လည်းသီရဝါဒဘာသာနဲ့နေခဲ့တာဆိုတော့တော်တော့ကိုဟုတ်တဲ့ဟာလို့ထင်တာပေါ့ဗျာတကယ်ကြတော့ဘာမှကိုဘုရားတရားရဲ့အစောတောင်းမတန်တဲ့ဟာလို့လူသိရတယ်ပေါ့ဗျာနော်ရတရားကိုတကယ်လိလာရမှာကတော့ပထမဒုံဟောခဲ့တဲ့ဓမ္မစက်ကဘောဓနာသုတ်တံထဲမှာအစွန်တပါဆိုပြီးတော့ပြောတာတယ်မှာကာမအစွန်ဆိုတာတပါနောက်တစ်ခါအတ္တကိလမထာညောကအစွန်ဆိုပြီးတော့ကာမဒုက္ခဝိကညောကအစွန်အတ္တကိလမထာညောကအစွန်ဒီအစွန်နှစ်ပါးကိုဘယ်သူမှမဖော်နိုင်ဘူးဗျာဒီအစွန်နှစ်ပါးကိုဘယ်သူမှမဖော်နိုင်တဲ့အခါကျတော့ဒီအစွန်နှစ်ပါးလွတ်တဲ့မိစ္ဆာပတိပဋ္ဌာန်ဘူးမခေါ်နိုင်ဘူးဗျာနေဒီမပฏิဝဒါကိုဘသူမှမခေါ်နိုင်တော့မဂ္ဂင်၈ပါးလို့ဆိုရင်သမာဓိဋ္ဌိသမာသင်္ကပ္ပသမာဝါစာသမာကမ္မတအသရှိတာဒီလည်းပဲဘသူမှကိုမခေါ်နိုင်ဘူးဗျာအဲမခေါ်နိုင်တော့ဘာလို့လို့ဆိုတော့ဒီသမာဓိဋ္ဌိသမာသင်္ကပ္ပတွေသမာဝါစာတွေကိုတခါလည်းပြောကြတာကသမာဝါစာဆိုတာစကားမှန်ပေါ့တယ်ဟောသူလူပြောတော့တာနော်အဲစကားမှန်ပေါ့လို့ပြောတဲ့အခါကျတော့ဒီ right out တော့တပိလုံးတော့တာကနော်အဲဘာအင်းဗမာလိုကိုအင်္ဂလိပ်လိုပြန်ရင်တော့ဒီလိုပဲပြန်တော့တာကနော်အဲဒီလိုပဲတာဝကမ္မန္တလည်းပဲတခါလဲမှန်မှန်ကန်ကန်လုံးတာလို့ပြောတာမှန်မှန်ကန်ကန်လုံးတာဆိုတာလုံးတာမှန်ရင်မှန်ပါသူကအစိုးရောက်နေတယ်ဆိုလို့ရှိရင်တော့ဘယ်သမာရုပ်ပေါ့နော်အဲဒီလိုပဲအစိုးနောက်ကာမအစိုးနဲ့သူလုံးတယ်ထင်တယ်အဲဒါလည်းပဲအလင်းလားမဟုတ်ဘူးအဲဒီလိုကိုနဲ့အတ္တကိလေသာညောကလို့ဆိုတဲ့ဘာပရိစိတ်နေတဲ့အတွက်အတူအနေနဲ့အစကားကိုပြောတာလည်းပဲမှန်ကန်နေတယ်ဆိုတော့ဗျာသူမှန်ကန်တာကတကယ်အတိနဲ့မှန်ကန်တာမဟုတ်ဘူး။အော်ဒီမိဒီဘပฏิဝရာနဲ့မှန်ကန်တာမဟုတ်ပဲနဲ့ဒီအတ္တကိလေသာယောဂနဲ့မှန်ကန်တာပေါ့ဗျာ။ဟိုအဲ့ဒီမှန်ကန်တာလည်းတကယ်ကိုမှန်ကန်တာမဟုတ်ဘူး။အဲ့ဒါကိုဘယ်သူမှကိုမဖော်ရဘူးဗျာတော့ဒီတော့ပြောမစင်တော့ဓမ္မစက္ကဘောဓနာသုတ်တံကိုရွတ်လိုက်ကြတာဆိုရင်တော့တော်တော်ညံနေအောင်နော်အဲကာမတုခံလိကနိယောဂဆိုလဲတခုမတည်ဘူးအတ္တကိလေသာနိယောဂဆိုလဲတခုမတည်ဘူးမေတ္တိမပฏิဝဒါဆိုလဲတခုမတည်ဘူး
အတ္တမဒိဋ္ဌိဆိုလည်းတစ်ခုမသိဘူးဓမ္မသင်္ခါရဆိုလည်းတစ်ခုမသိပါဘူးမသိတာတွေမသိတာတွေကဖြစ်ချက်ရဲ့သုံးချက်ရဲ့ပေါ်လာတယ်ဆက်တစ်ချက်ဖြစ်နေပြီပေါ့နော်ဒီဆက်တစ်ချက်ထဲမှာပါတခါဒုက္ခအရိယတစ္ဆာဆိုလည်းမသိဘူးလားသမုဒယအရိယတစ္ဆာဆိုလည်းမသိဘူးလားမဂ္ဂအရိယတစ္ဆာဆိုလည်းမသိဘူးလားနိရောဓအရိယတစ္ဆာဆိုလည်းမသိဘူးလားနော်အဲ့ဒါတွေမသိတာတွေမကဘူးနဲ့ကိစ္စတွေလည်းမသိဘူးလားကတ္တတွေလည်းမသိဘူးလားကဲဒါလို့ဆိုတော့ဒီဓမ္မစကဘောဓနာဒုတ်တာရဲ့စာသားကလေးကစာမျက်နှာလေးဓမျက်နှာတော့တောင်မရှိသေးဘူးအဲ့ဒီဓမျက်နှာတော့အတွင်းထဲမှာပါတဲ့ခုနအချက်လေဒီအကုန်လုံးကဒီဓမျက်နှာတော့အတွင်းထဲမှာပါတာဟုတ်ဗျာနှလုံးမှာပြီးကြောက်အနေအထိပဲခေါ်နိုင်ဘူးဗျာနှလုံးတလေးတော့ဖန်မာရဲ့လို့ကိုပြောလို့မဖြစ်အောင်ရှိတယ်ဗျာတော့ဟောဘုဘုရားပါတာဟာဒီဘိဓမ္မာကိုလှုပ်လိုက်တာဒုတ်တာကိုပြစ်လိုက်တာသုတ္တန်ရဲ့အ내အဓိပ္ပာယ်ဘာမှမပေါ်တော့ဘူးသုတ္တန်ရဲ့အ내အဓိပ္ပာယ်မပေါ်တော့ဘူးဆိုရင်ကဲဘာမှကိုပြောင်းဟောတာမရှိတော့ဘူးဗျာဘုရားသုတ္တန်ပဲဟောတာဟာဗျာနော်အဲသုတ္တန်ရဲ့အ내အဓိပ္ပာယ်လည်းမသိဘူးလို့ဆိုကြဘုရားတရားမသိဘူးမသိဘဲနဲ့ဓိဋ္ဌိမာတွေဟာဘုရားတရားပဲလို့သူတို့ကထင်ထားတာဟုတ်ဗျာခုနကပြောခဲ့တဲ့တည်တိလေးစားပြီးတော့တရားပင်ကြီးကနေပြီးတော့ဓာတ်ပြင်းတက်ပြီးတော့ဓိဋ္ဌိမာတရားကိုဟောတာဗျာအဲဒီဓိဋ္ဌိမာတရားဟောတာလို့ဆိုကြအဲ့ဒီဘိဓမ္မာတရားဘုရားဟောဆိုပြီးတော့လောက်ထားတာဆိုတော့သူတို့လည်းဧဝါဒါကိုဏိဒါနဲ့ကိုဒီမှာသင်ခဲ့ရတာပေါ့ဗျာသင်ခဲ့ရတော့ဘိဓမ္မာကတော့တကယ်ဘိဓမ္မာပဲဘိဓမ္မာဆိုတာပရမတ်တည်းပဲဗျာအဘိဓမ္မာရဲ့သစ္စာကပရမတ္ထသစ္စာပဲပရမတ္ထသစ္စာလည်း၄ပါးပဲဘာလို့ဆိုရင်တော့သိရဲ့စိတ်သိရဲ့ရုပ်ရဲ့နိဗ္ဗာန်ရဲ့၄ပါးမဟုတ်လားအဲ့တော့အရိယသစ္စာလည်း၄ပါးပဲအရိယသစ္စာတော့ဒုက္ခရဲ့သမုဒယရဲ့နိရောဓရဲ့မေဃရဲ့အဲ့စိတ်တွေတည်းရုပ်နေပါမယ်ဒုက္ခသမုဒယနိရောဓမဂ်ကနေတူလို့လားလို့မေးရတူလုံးဝမတူအဲ့လိုဆိုရင်အဲ့ဒီဒုက္ခဒီစိတ်တွေတည်းရုပ်နေပါမယ်ဘောဟောနေချုပ်ပြီးတူွားတယ်ပဲွားတယ်အတွက်အကုန်လုံးကိုရောက်ပြီလို့ဆိုချင်အဆုံးဆုံးတူပါဖြစ်မှာလဲလို့ဆိုချင်နော်ပရမတ္ထတန်တာဖြစ်မှာပေါ့နော်ဒီအရိယသစ္စာတွေကိုွားလိုက်လို့ချင်ရောက်သွားတာကတော့ဟောအရိယဖြစ်မှာအရိယဖြစ်တယ်လို့ဆိုတာသမ္မတအယောသားဆုံးလူသားဖြစ်တယ်လူသားအပိတဆုံးဖြစ်တယ်လို့ပြောတာဗျာနော်အဲဒါကြောင့်မို့လို့အာဘယ်လိုက်တမှာတခါတည်းဏိဒါလည်းလွဲပူရယ်လည်းလွဲဏိဘုံလည်းလွဲပဲလို့ဘာမှမဟုတ်တဲ့အဆင့်အထိသုံးလို့မရတဲ့အဆင့်အထိကိုရောက်တော့ပါလားလို့သူတို့ရဲ့အရိယတစ္ဆာဆိုတာကအရင်ချင်းနေဗျာအရင်ချင်းနေဆိုတာလူတွေတယောက်တစ်ယောက်စကားပြောတယ်ရောက်တဲ့တယောက်စကားပြောတဲ့အခါမှာသူစကားကဖြင့်ပျက်စီးစီတဲ့စကားပါကွာသူစကားဖြင့်တိုးတက်စီတဲ့စကားပါကွာလို့ကတော့ရှိရမှာမဟုတ်လားဗျာစကားတွေမှာပျက်စီးစီတဲ့စကားလည်းရှိမယ်တိုးတက်စီတဲ့စကားလည်းရှိမယ်ဆိုတော့သူကတိုးတက်စီတဲ့စကားကိုပဲလူချင်းမှာမဟုတ်လားပျက်စီးစီတဲ့စကားကိုမလူချင်းဘူးပေါ့နော်အဲ့လိုပဲဒီအပြောတွေအပြုတွေအနေတွေရဲ့အရင်ချင်းတွေပေါ့နော်အဲပျက်စီးစီတဲ့အရင်ချင်းတွေကသမှုတရားအဲ့ဒီသမုဒ္ဒရာတွေကဘာဖြစ်ပါလဲ။မျက်စိကြီးတဲ့စကားတွေတို့အပြုမူတွေတို့အနေထိုင်တွေတို့လုပ်ရင်ဒုက္ခရောက်မှာ။အဲ့တော့သမုဒ္ဒရာရဲ့အဲ့ဒီသမုဒ္ဒရာကဘာကိုဖြစ်စေလဲဆိုဒုက္ခကိုထိုက်တယ်။ခုနကတော့အဲတိုးတက်စေတဲ့စကားတွေတို့အပြောတွေအပြုတွေတို့အနေတွေတို့စကားတွေကတော့ဟောအဲ့ဒါတွေကအရိယမဂ္ဂတွေပဲ။အဲ့ဒီမဂ္ဂတွေကဘာဖြစ်ပါလို့ဆိုရင်တော့ဒုက္ခတွေလုပ်။ဟောနိဗ္ဗာန်ပေါ့ဗျာနော်နိဗ္ဗာန်ဖြစ်မှာဆိုတော့သူကဒုက္ခလွတ်တာရဲ့ဒုက္ခရောက်တာရဲ့မြစ်ချက်တရားပြတ်တာရဲ့တရားရှိတာရဲ့မြစ်ချက်ပေါ့ဗျာနော်ဟောဒီအချက်၄ချက်ကိုအရိယတစ္ဆာဆိုပြီးရောစွာဘုရားပြောခဲ့တာမဟုတ်လားအခုတော့ဗျာအဲ့ဒါမဟုတ်တော့ဘူးလို့ဆိုတဲ့အခါကျတော့ဘယ်လိုမှအဖဆင်ကြရကိုမရပဲဖြစ်သွားတော့တယ်ဗျာနော်ဗုဒ္ဓဘာသာဆိုတာဟာဒီလိုမဟုတ်ရဘူးပေါ့နော်တကယ်ကိုပဲပိဒနေတာဖြစ်ရမှာပေါ့နော်ဘုရားရဲ့စာတွေကိုဖတ်ကြဖို့ကောင်းတယ်ဗျာနော်ဖတ်ကြတာတော့မှရရဲ့စာရီကလည်းပဲချီးကြလို့နေတာရယ်မတိပဲနဲ့အပြင်းပြန်လှန်လှန်ကတော့ဆောင်းလာခဲ့ကြတာရယ်ပေါ့မှပြီးပြီးတော့ဖတ်လို့ကိုခက်တယ်ဗျာခေါင်းတွေကိုနောက်တော့အထိခက်တယ်ဗျာနော်အဲဖတ်ချင်လွန်းလာတဲ့စိတ်နဲ့ဇာဟုတ်ကိုတော့ဖတ်လိုက်တယ်ဖတ်ရင်ဖတ်ရင်နေဇာဟုတ်ကကုမျက်နာဘဝနေပြီးတော့ကုရောရောက်သွားတတ်တယ်ဗျာနော်ဘာလို့ဆိုတော့အိတ်ချင်လာပြီးဆိုတော့ကဲဘုရားဟုတ်ကဆိုတော့ဇာဟုတ်ကြည့်ဦးတော့ထူပြီးအိတ်တော်လာပေါ့လားဗျာအဲ့တော့ဖတ်လို့လဲမလွယ်ဘူးလို့ပြောကြတော့เนาะမသိဘူးလို့ပြောရမှာပေါ့เนาะအဲ့ဒီလိုမျိုးလို့ဖြစ်တဲ့အတွက်ဒါဘုရားရဲ့ဓာတ်တွေကို
တကယ်အရိယအမြင်လေးတစ်ခုလောက်ကလေးညရဲ့အကွက်ကလေးတစ်ခွက်လောက်ကလေးပြီးညောင်တိကိုလိုတယ်ဗျာကို့အတိထဲမှာရောက်သွားဖို့လိုတယ်အဲ့လိုတိသွားလို့ရှိရင်တော့အဲ့ဒါနဲ့ချက်ဖတ်လို့ရသွားတာပေါ့နော်တို့တို့ဆိုရင်ရှင်းဘဝနောက်ဘဝကိုဘုရားကသူမယူဘူးလို့ပြောတဲ့ဟာနောက်ကိုနောက်ဘဝပေးဖို့ပေးမယ်ယူဖို့မယူဘူးဟုတ်ကဲ့နော်အဲ့လိုမျိုးလိုမယူရဲမင်းတယောက်တည်းနေရလိမ့်မယ်နော်ပေါ့ပုဂ္ဂိုလ်ကိုချိန်ချောက်လိုက်တာပေါ့နော်အေးတယောက်တည်းနေရလဲဘာဖြစ်တယ်လဲကွာပေါ့အဲငါရှိရဖျားရှိတာပဲပေါ့ဟုတ်ကဲ့နော်အဲဖျားတော့ပြိနိဗ္ဗာန်တော့ဆန်သွားတာတော့ကြာလာပြီပေါ့ဗျာကြာလာပြီမလို့လည်းပဲတကယ်ကိုယ်မြင်နေမှာတော့ဖျားရှိတယ်အဲ့လိုဖြစ်တဲ့အတွက်ဒါငါရှိရဖျားရှိတာဖြစ်တဲ့အတွက်ငါတယောက်တည်းဖြစ်လဲရင်ကြည့်ဘူးဆိုပြီးတော့သူကတော့ဒီလိုပေးတည်ပြီးတော့ကိုယ်หนีလိုက်တာဗျာနော်အော်သွန်သားပြီးနေလိုက်ရတာလို့ဒီလိုပြောရမှာပေါ့နော်။ငါဆရာငါပြည့်လဲခမင်း။ငါသတင်းလုံးတော်တွေကငါခွဲလဲခမင်း။ငါရဲ့ပြည်စည်းလေးပါးတကားလေးတို့ငါမိဘမျိုးတွေကနေပြီးတော့ငါပဲလဲခမင်း။ငါတယောက်တည်းဖြစ်ဖြစ်ပြီ။တရားလုပ်တဲ့ဟာတော့ငါလုပ်ဘူးတော့ပဲဆိုတော့။သူကတော့အဲ့ဒါကိုသူ့ရဲ့ထိုးပေါက်ပြီးကြတာလား။အဲ့ဒါလုံးလိုက်ရာကနေပြီးတော့ညစာတွေဖတ်တတ်သွားတာဗျာ။ညစာတွေလည်းမအဲ့ဒါတွေပါနေတယ်ဆိုရင်ဒါတို့နောက်ဆောင်တဲ့သူကနေထိတာပါ။ပါတယ်ဟောဖယ်လိုက်တာပါဗျာအဲ့ဒီလိုကနေမှာဟောဖယ်တရားဖယ်နေဆိုတော့ဘုရားသာဖတ်တတ်ဖတ်လို့ရတယ်အဖြစ်ရောက်သွားတာဗျာနော်အဲ့ဒီလိုဖတ်လိုက်ပြီဆိုတော့အလွန်ကြည်နူးတရားကောင်းတာဗျာဘာဖြစ်လို့လဲလို့ဆိုလို့ရှိရင်တော့အော်လူကြီးကနေကိုဘုရားနေပြီးတော့အလိုက်နိုင်ဆုံးဖြစ်အောင်ပြောသွားတဲ့ဟာပဲလို့သိတဲ့အချက်အဖြစ်ပြုတ်ထွက်တာအတိပေါက်သွားတာအဲ့ဒီကနေစပေါက်တာဗျာဟုတ်နော်အဲ့တော့တတ်နေကျုံလည်းပဲပြောချင်ပါတယ်ဗျာအခုအာတရားနာကြတဲ့သူတွေပေါ့နော်အဲတရားနာရတာစိတ်နဲ့သူတွေလည်းပါတယ်ဗျာနော်ကိုဝဲကိုမဝဲလို့ဆိုရင်စိတ်နဲ့ဗျာနော်ဟုတ်တယ်မစိတ်နဲ့ဗျာနော်အေးဟုတ်တယ်ဝဲတွေ့ရတာတော့စိတ်နဲ့ပါမယ်ငါလည်းကောင်းတော်မူဘူးလို့မှလည်းဟုတ်ပြီဟုတ်လားအဲအဲ့လိုတော့ငါမပြောဘူးကွာမပြည့်လို့အာစင်ပြားရဲ့အော်ငါတို့အကြည့်တော့ဘာလို့ငင်းကြတယ်သူကတော့တော့ကားလိုက်ပါတယ်ပြည့်တယ်ပြီးတော့ပြည့်ဩော်တယ်ဟုတ်ပါလားအဲမင်းကတော့ပြပြီးတော့ပြောတယ်ဟုတ်ပါဘူးအဲဒီကနေရောက်ပြီးတော့သူကမကြည့်ရဘူးငင်းကြရဟုတ်ပြီအဲဒီကတော့ပြောပြတယ်ငါကအဲမဝဲမရသားလဲနော်မင်းအဲ့ဒါလုပ်ပြနော်အဲသူလိုတာတော့ပြင်အမှုမဲ့မမဲ့နေနေဟာနော်ပြည့်တက်ဘယ်လောက်ရှိသွားပြီလဲအဲ့တော့23ဆိုရင်တော့နောက်ထပ်နေရမယ်ဆိုရင်တော့3ဘုံတဘုံတော့ပြီးပါတော့ဟုတ်ကဲ့နော်အဲအဲ့လိုပေါ့ပဲ60ကနေပြီးတော့လည်းပဲခုခေတ်လူတွေကတိတ်ကြော်တာမဟုတ်ဘူးကနော်အဲပြောရရင်တော့80 80တော့ကြော်ဘူးကွာနော်အဲ့လိုဆိုတော့ဩငါဘဝမှာတကယ်ကိုလူဖြစ်နေမမမမရတော့ပါပေါ့နော်ပြောရရင်တော့လူလားမမြောက်သေးဘူးလို့ဆိုတဲ့အရေကနေတော့လောလာပြီပေါ့နော်လူလာမြောက်လို့မလို့လူဟာလူရတ်တော့မယ်ဆိုတော့ကို8000နီးတောင်ရှားတော့မယ်လို့လူဖြစ်လာပြီမို့လား။ဟောအဲ့လိုဆိုရင်တော့မင်းကတကယ်ကိုဟောအခုချော့ပေါ်ကိုမားမမရတော့ပါဗျာနော်။အဲ့တော့အဲ့လိုရတ်တဲ့အခါမှာအလုံးနဲ့ရရမှာပေါ့ကွာ။လူသောပဲမှပြောတဲ့တိုင်အလုံးကတော့လို့အောင်မှာပေါ့နော်။ဘယ်လုံးရွေးပြီးရွေးနေကွာအလုံးနဲ့ဆိုလဲဟုတ်နော်။လုံးကြရှိတဲ့အဲအကောင်းဆုံးတော့လို့အောင်မှာပေါ့နော်။အကောင်းဆုံးရမကောင်းတရားရရှိတဲ့ဆိုရင်တော့အကောင်းဝင်ရမှာမရှိဘူးဆိုရင်တော့အဲဘလောက်မကောင်းတရားဖြစ်နေနေလုပ်ကိုလုပ်အဲအဲ့လိုမျိုးလို့လုပ်တဲ့တယောက်ဖြစ်အောင်ကျူးသားပါဗျာနော်အဲဒီလိုပဲတရားကိုလည်းပဲကျင့်ကိုကျင့်နေပါပေါ့နော်ဟုတ်လို့ဆိုတော့အလုံးလုံးလို့စားစရာဝိုးစရာတွေရလို့ချမ်းသာနေပြီပဲအဲခုနကပြောခဲ့တယ်တရားမရှိဘူးလို့ဆိုရင်တော့မျက်ရည်နဲ့မျက်ခွက်ဆိုတဲ့အမျိုးလို့ဟုတ်နော်သောတာမမနာမင်းသားကြီးနဲ့နေပြီးကလာစိတ်ဆိုးဆိုးမှဆိုးဆိုးဖြစ်ပါကြနော်အဲအဲ့လိုဖြစ်ပြီဆိုရင်တော့မင်းပဲလို့ချမ်းသာတော့လေပေါ့ကွာနော်အဲ့တော့မင်းကိုချမ်းသာအောင်ကတော့တရားကပဲတန်နေတယ်လို့ပြောကြဆိုနော်အဲမင်းစာဝတ်နေရင်ရမယ်လို့ပြီးဆိုပြီးအသက်ရှင်အောင်တက်ကြတော့မင်းလို့အာတန်နေတယ်ဟုတ်တယ်လားနော်အဲကြောင့်မလို့ဒါလေးကိုဒါမင်းရဲ့ဒီလောက်ဖြစ်တဲ့သူလဲပတ်ပါလို့ပြောရမှာနော်အဲအဲ့လိုမျိုးလို့ပတ်မှဒါလည်းပဲโอ้อาเรียตะเกะอลุขึ้นได้หาดิรู้สาธุรู้เมมาบ่หล่ะครับเนาะปลีเตียนาได้สุดๆนาไล่วงเลยรู้สาธุรีหลอกบ่ห่มแฮ่บ่เนาะเอ้นายงนาไล่วงรีบ่ห่มแฮ่เนี่ยอ๋อถ้าตู้บ่ล้อมาถ้าว่าตู้เนี่ยบวชโ
ညွန်ပြနေတယ်ညွန်ပြချက်ပဲလို့သာမျိုးသိရမှာပေါ့သူချမ်းသာအောင်ဟုတ်လားတို့ဒါအသက်ရှင်အောင်ဒါဖြစ်ဒီအလုံးနဲ့တရားပေါ့နော်သာဝတိအလုံးရဲ့အခုဒါတရားတရားရဲ့ပေါ့နော်အဲ့ဒီနှစ်ခုဟာတကယ်ကိုလိုအပ်တယ်သာဝတိကြီးဘလောက်ပြည့်စုံနေနေအသက်တော်ရှင်မဲ့ဟောမချမ်းသာဘူးဟုတ်နော်ဘလောက်ပဲတရားတွေနောက်လိုက်နေနေသာဝတိမရှိပဲနဲ့ဆိုတော့ဟောက်ပြန်ပါပဲဗျာနော်ဒီလိုအဲ့ဒါလေးပြောတယ်အဲဝဲလို့ရှိရင်ထောက်ပြတတ်တယ်လို့ဆိုတဲ့စကားပုံလေးကပါဖြစ်တော့လို့ညာလေးကသူလည်းမသိဘူးရဲ့နော်ကိုလည်းမပြောတာဘူးဟုတ်ကဲ့နော်ဆိုလိုတာကတော့ကျွားတော့ပါတယ်လွယ်တဲ့ကျွဲတော့ကိုသိတယ်လို့တော့ပြောပါတယ်တဲ့ကအဲအဲ့လိုတွေမဟုတ်ဘူးဗျာနော်တကယ်ကတော့သူသာသာဝတ်နေအပိုက်ဆိုင်ရာတွေကချုပ်တဲ့နေလို့ဆိုလို့ရှိရင်ကတော့သူဖောက်ပြပါတယ်ဗျာ။တော့စာရိတ္တမရှိနိုင်ဘူးနော်။အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်အရိစ္ဆာရိတ္တဖောက်ပြကြတယ်၊ပြည့်စည်ကြတယ်ဆိုတဲ့သူကသူ့သာဝတ္ထိရဲ့အပိုင်ခံရအတွက်လူတယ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 ်နဲ့ကြီးပဲမြင်ပြီးဒီကလာလုံနေကြလို့ဖောက်ပြကြတာနော်။အဲဒီသူတွေဘယ်လိုလုပ်ပြီးတော့ချမ်းမြေနိုင်မှာတော့ဗျာနော်။လူတွေကနေပြီးတော့မြေဆောင်ထုထုသွားမယ်၊မျက်နှာလွှဲလွှဲသွားမယ်ဟုတ်တယ်မလားနော်။ဟောအဲ့လိုဖြစ်ပါဗျာနော်။အဲ့တော့တတ်နေသမျှဒီအော်တရားဆိုတာလည်းငါမရှိလို့ဖြစ်ကုန်ဖြစ်ဘူးဟာဟုတ်တယ်နော်အဲ့လိုပဲအလုတ်ကလည်းပဲမရှိလို့ဖြစ်ကုန်ဖြစ်ဘူးဟာလို့ဆိုတာမျိုးတော့ဖြစ်ဆွဲဆွဲပိုက်ပိုက်အမြဲတမ်းရှိနေအောင်လုပ်ပါလို့ဒီလိုပြောရမယ်နော်အဲ့တော့လူလေးလည်းအဲ့တိုင်းပဲပြောရမယ်ညာနော်အလူလေးလည်းရင်တော့မတွေ့ဘူးနော်ဘာမင်းတာပဲမနေ့ကပြောတယ်ပြည့်ရေငါအလူလည်းမတွေ့လေအခုမေးပြီးနောက်တစ်ခါညာခေါ်တော့မယ်လို့ငါမေးပါပြီဘာလို့လဲအဲ့တော့ငါအမေတော့ပါဦးကွာတော့ဒါဘာလို့လဲလူနာမည်ကမိကိုမိတာကြာတော့အဲဒီလိုပဲငါစီလာတဲ့လူဆိုလို့ရှိရင်နာမည်ဘယ်လိုခေါ်တော့လို့ကတော့နှုတ်ဆက်တဲ့သဘောမျိုးနဲ့တော့မိတာပေါ့ပြီးရင်ပြန်ပြီးတော့မပြောတတ်တော့ဘူးအဲဒီနာမည်ကိုလိုက်တာလူနာမည်ကိုမိလွယ်တယ်ကွာမရဘူးနော်အဲ့တော့ဟမ်မသိဘူးကွာအဲလိုဖြစ်နေတော့လူနာမည်အတွက်သော်ရသိပြီကုကေနာမည်ကြီးရှင်ရဲ့ရှင်လေဆိုကိုဆိုရင်းကတော့အကျိုးတော်ငယ်တော့တစ်လုံးသုံးလုံးနှစ်လုံးလောက်ပါပဲဗျာနော်အဲအဲ့လောက်ကနေပြီးတော့အခုရတာမို့သုံးလုံးတို့လေးလုံးတို့ငါးလုံးတို့ဖြစ်နေဗျာနော်အဲအတိကုန်တိတော်လို့ပြောကြတယ်နော်အဲ့တော့ဆိုလိုတာကတော့ရုပ်ကြပါလို့ပြောရမှာနော်အဲအဲ့ဒီလိုမျိုးလို့အဲလုံးလို့ရှိရင်တရားကတော့တကယ်ကိုကောင်းပါလိမ့်မယ်သူတို့ဘုရားရဲ့တရားကိုထူးထူးခြားခြားလေးသိရမှာတော့ဘာလဲလို့ဆိုရင်ထူးထူးခြားခြားသိရမှာတော့ဘုရားတရားဟာဘုရားဟောခဲ့တာတရားမဟုတ်ဘူးရဟောကလူတရားဖြစ်တာမဟုတ်ဘူးဟုတ်ကဲ့နော်တကယ်ကိုလူသားတွေရဲ့ကိုယ်တော်မခံနိုင်နေတဲ့ဟာကြီးကိုလုပ်ရင်တော့မတရားတာပဲမဟုတ်လားအဲကိုယ်တော်ခံနိုင်နေတဲ့ဟာမျိုးဆိုရင်တော့သူများတွေကကိုယ်လုံးလည်းတရားတာပဲမဟုတ်လားအဲ့လိုဆိုတော့တရားကိုလူတိုင်းသိပါရဲ့လို့များတော်ပြောပါနော်ဒါမျိုးလို့ကိုကလူကျင်သားတွေကများနေတယ်ကိုကဒေါသတွေကကြီးနေတယ်ဆိုရင်အဲ့တရားလည်းပဲတရားတိုင်မလိုက်နိုင်မတရားကိုလည်းမတရားတိုင်ဝင်နိုင်ဘူးလေ။ဟောချင်းသူလုတော့တာမဟုတ်လားဗျာ။အဲ့တော့လူတွေကသူတို့စိတ်ပေါက်တာတွေစိတ်ပြက်တာတွေဟောပါပြီးပြီးကြလား။တရားတွေကလည်းပဲခဲဖယ်သွားကြတာနော်။ခဲဖယ်သွားကြတာဖြစ်တဲ့အတွက်တရားမသိလို့ခဲသွားတာမဟုတ်ဘူး။ဒါမတရားဘူးလို့တော့သိတယ်။မတရားဘူးလို့သိပြီမဲ့လို့လည်းပဲသူတို့ကတော့ဖောက်တာပဲဗျာနော်။ဘာလို့လို့ဖောက်တော့သူတို့တိကကိုကပေါက်နေတာဘူးဗျာနော်။အဲ့လိုမျိုးလို့ဖြစ်တယ်ဗျာဖောက်တာဗျာနော်။အဲ့တော့အဲ့ဒီတရားကိုတဲ့နေအောင်ဘယ်သူမှမပြောတတ်ဘူးညာဥပမာကိရိယာကနေပြီးတော့ပြောတယ်ဒီတရားကိုတဲ့နေဖို့ရအတွက်ဆိုရင်မင်းတို့ငါဘုရားဖန်ဆင်းထားတယ်လို့မင်းတို့သိနော်ငါဘုရားဖန်ဆင်းထားတဲ့ထားခံရတဲ့မင်းတို့ကငါဘုရားချမှတ်ပေးတဲ့တရားမင်းတို့မလိုက်နိုင်မင်းတို့တော့ခံရပြီလို့သာပြောတော့မှာမဟုတ်လားနဲ့ဆိုရင်တော့အာ तू ကဖန်ဆင်းထားမှာတော့ तू မကြိုက်တာလို့ရင်တော့ तू ကနေပြီးတော့ပြုတဲ့အတိုင်းခါတော့မှာပေါ့လို့တော့သိကြတာပေါ့နော်ဒီလိုမျိုးဒေါကန်လာပြီဆိုရင်တော့ဘယ်ရမလဲပေါ့နော်ဒေါကန်လာပြီဆိုတတ်ဆက်ရှိတတ်မှာပဲအဲလောကြီးလာပြီဆိုကိုးကြရှိလဲကိုးပါပဲဗျာနော်ဟုတ်နော်ကဲဒါလိုဖြစ်ပြီဆိုရင်တော့ဘယ်လိုလုပ်တရားလဲပဲသူတီးလို့ရတော့မလဲနော်သူ့ကိုယ်သူမဖောက်ပြအောင်နေလို့မရဘူးလို့ဟောဒါလိုပြောရမှာပေါ့နော်အဲမဖောက်ပြအောင်နေလို့မရဘူးလို့ဆိုတာတရားမတိလို့လို့ဆိုတာထက်သူ့ရဲ့လောဘတို့ဒေါသတို့ကြီးတာကြောင့်မို့လို့သူတရားပြတ်တာပေါ့နော်အဲအဲ့ဒီလိုမျိုးလို့ပဲမူတည်လေလေဒီတိုင်းပဲသူတို့ရဲ့ဘုရားတခင်ကနေပြီးတော့သူတို့ကိုဖန်ဆင်းထားတယ်လို့ပြောတယ်။အဲပြောတဲ့အတွက်သူကဖန်ဆင်းထားပြီးမှတော့သူပြည့်ညတ်တဲ့အတိုင်းသူ
ထားတဲ့အတိုင်းသူကလိုက်နာမှာပေါ့လိုက်နာဘူးဆိုရင်သူထင်တယ်လို့သူ့ကိုဖြစ်ပြီးပြလိုက်သူခါမှာပေါ့တယ်ဒီလိုမျိုးယုံကြည်တာပြီးတော့မတရားကိုမလုပ်ခဲတော့နေတာပေါ့နော်တော့မကြံခင်အတွင်းမှာမတရားကိုမလုပ်ခဲနေတဲ့တော့မကြည့်ခင်အတွင်းမှာမတရားကိုမလုပ်ခဲနေတဲ့မပိုက်ကန်းခင်အတွက်မှာအတွင်းမှာအဲဒီမတရားကိုမလုပ်ခဲနေတဲ့မိုက်ကန်းလာပြီးမိုက်တဲ့စိတ်ပေါ်လာပြီးဒေါသတွေလည်းကြီးလာပြီးလောဘတွေလည်းကြီးလာပြီးဆိုရင်သူပြည့်တဲ့မတရားဆိုတာတွေကမရှိတော့ဘူးသူလုပ်ချင်တာလုပ်တော့ပါပဲဗျာနော်တမုစုလင်လည်းတရားပြတ်တာပဲလို့ပြောကြလို့နော်ဟိတူတွေလည်းဒီတိုင်းပဲတခါတည်းမင်းတို့နောက်ဘဝတော့ရုပ်ခဲ့တာဟာမကောင်းလို့မလို့အခုမကောင်းတာဖြစ်နေတာကောင်းလို့မကောင်းတာဖြစ်နေတာနဲ့ပြောပြမယ်တို့တရားနေပြီးတော့နေသွားလို့ရှိရင်တို့မကောင်းတာလို့ရင်မကောင်းတာဖြစ်မှာကောင်းတာလို့ရင်တော့ကောင်းတာဖြစ်မှာနဲ့တော့ပြီးကြတာပေါ့ဗျာနော်ပြီးပြီမဲ့ဒေါသလာပြီဆိုရင်မနေနိုင်ဘူးဒေါကြီးလာပြီဆိုရင်လည်းမနေနိုင်ဘူးအဲမိုက်မဲလာပြီဆိုရင်လည်းမနေနိုင်ဘူးလို့ပြောရမှာပေါ့နော်တရားတော့ကြကြတာပဲလို့ဘယ်လိုပြောပါမလဲเนาะအဲ့တော့ဘယ်ဘာသာမှအဲတရားမပြတ်အောင်သူတို့ထိကြောက်တတ်ပါဘူးညာเนาะသူတို့ဘုရားဘုရားတဆူတည်းပဲအဲ့ဒီတရားကိုထိကြောက်တတ်အောင်ပြောတာဗျာเนาะဒီတရားထိကြောက်တတ်အောင်ဘယ်လိုပြောလဲဆိုတော့သူတို့ကနေပြီးခါလာမတရားကိုသိတယ်မတရားသိတဲ့အတိုင်းတော့မကြည့်ခင်ဆိုတော့အဲ့မတရားလည်းမလုပ်ဘူးတော့မကံခင်ဆိုလဲအဲ့မတရားကိုမလုပ်ဘူးဟုတ်เนาะအဲ့ဒီမတရားကိုမလုပ်ဘူးလို့ဆိုလို့ရှိရင်တော့တရားနေတာပေါ့ဗျာနော်မတရားကိုမလုပ်တာဟာတရားလုပ်နေတာလားလို့လည်းမဟုတ်ဘူးဗျာဟုတ်ဘူးနော်မတရားကိုမလုပ်တော့အထူးကြောင့်ဆိုတတ်တာဟာမတရားဘူးလို့ဆိုရင်တတ်တာကိုမလုပ်ဘူးလို့ဆိုလို့ရှိရင်တော့ဖြင့် तू တရားနေတယ် तू မတတ်ဖဲနဲ့နေတာတရားနေတယ်လို့ပြောစရာမဟုတ်လား तू မတတ်ဖဲနဲ့နေတာကတတ်ချင်စိတ်မပေါ်လို့မတတ်ဖဲနဲ့နေတာဗျာဟုတ်နော်အဲ့သူ့အနေနဲ့မတတ်ကောင်းလို့ဘာဖဲနဲ့နေရလို့ပြီးဦးရနော်သူမခိုးရတဲ့နေသူ့ပြည်စည်းဥစ္စာလေးနဲ့စားကြတော့ကြာလေးကလည်းလိုလိုလောက်ရှိသေးတယ်ဆိုလေဘယ်ခိုးနေပါလဲပေါ့နော်အဲမခိုးရတဲ့နေတဲ့အတွက်ဘယ်သွားတော့ခိုးမှုကင်းတဲ့လူတရားနေတယ်ရှင်းတာပဲမဟုတ်လားဗျာတကယ်တော့မဟုတ်ဘူးဗျာနော်သူ့ကိုဆောက်တည်တယ်ဆိုပြီးတော့တရားကိုဆောက်တည်တယ်ဆိုပြောရတယ်မဟုတ်လားဗျာဆောက်တည်တယ်လို့ဆိုတာကဘယ်လိုဆောက်တည်ရလို့ဆိုရင်တော့ပုဂ္ဂိုလ်ကအဲ့ဒီတရားကိုဆောက်သူကတော့သူနေချင်းတော့နေမဟုတ်ဟာသတ်စရာမလိုသေးလို့မသတ်ဘူးကိုးစရာမရှိလို့မကိုးဘူးလို့ဆိုတာထောက်တာမဟုတ်ဘူးသူကသူနေရတော့ပုဂ္ဂိုလ်ကပါဟာသတ်တယ်ဆဲလို့ကငါလုပ်ကုန်မလုပ်ဘူးကိုးတယ်ဆဲလို့ကလုပ်ကုန်မလုပ်ဘူးနဲ့ဒါပါလို့ငါသတ်တယ်ဆဲလို့ကမလုပ်ပါလဲကိုးတယ်ဆဲလို့ကမလုပ်ပါလဲလို့ဆိုလို့ရှင်ဟာသတ်တယ်ဆဲလို့ကကိုမလုပ်ရဘူးလို့လူလောကကပြည်ပြည်ဖြစ်နေသတ်မှတ်ထားတာဟုတ်တယ်ဆိုရဲလုံကမလုပ်ရဘူးလုပ်လို့ရှိရင်တယောက်နဲ့တယောက်ဟာပฏิပက္ခတွေဖြစ်ပြီးကြလားဒုက္ခတွေများသွားမယ်ဆိုပြီးကြလားဒါလူလောကရဲ့စီးပင်းဖြစ်နေမခိုးဖို့ရတဲ့သတ်မှတ်တာလားအဲ့ဒီစီးပင်းဟာငါလည်းပဲလူလောကသားဖြစ်တဲ့ငါလူသားလို့ဆိုတော့အဲ့ဒီလူသားနေပြီးတော့ပဲ့ရွဲ့ပြီးတော့မသွားအောင်ဒီလောကကြီးပြည့်စည်မတော့ငါမခိုးဘူးငါမတတ်ဘူးဒီစီးချာချာကြွားနေပြီးတော့ကိုယ့်ကိုယ်ပေါ်ကိုအဲ့ဒီမခိုးတဲ့အဖြစ်မတတ်တဲ့အဖြစ်ကိုထောက်ယူလိုက်အော်ဆောက်တည်ရေပြောတာပေါ့နော်အဲ့ဒီကိုဆောက်ထားတဲ့ဟာပေါ့ဗျာတီးပြီးတော့နေနေတဲ့ဟာကိုကိုကနေလောက်ရတာနော်အဲ့တော့ခိုးစရာမရှိတာနဲ့ခိုးလည်းမကြုံတာနဲ့မခိုးဘဲနေတာတော့လိမ်စရာမရှိတာနဲ့လိမ်ကိုလည်းမကြုံတာနဲ့မလိမ်မဲနေတာဆောက်တည်တာမဟုတ်ဘူးနော်အဲ့ဆောက်တည်ရဲဆိုတာဟာဒါလိမ်ကဟာဒီလောကကနေပြီးတော့ဒီစီကံချိုးဖောက်တာဆိုပြီးကြလားသတ်မှတ်ထားတာဖြစ်တယ်အဲ့တော့လိမ်နာကိုငါမလုပ်ဘူးဟောဒီလိုမျိုးလို့ကိုတော့ဆောက်တည်ရမှာအဲ့လိုသောက်တည်တာကဘာလဲလို့ဆိုပြီးလာပဲဗျာအဲ့ဒါမျိုးလည်းပဲဒီခဲပြီထောင်းညာတော့အဲလူတွေမှာအမလီတို့ဘို့အောင်တို့သူတော်ကောင်းပါအဲတို့လူယုံပါမဟုတ်ပါဘူးတို့မလိမ်ပါဘူးတို့လူယုံပါမဟုတ်ပါဘူးလိမ်ကြမပေါ်သေးလို့မလိမ်တာဗျာတော့အဲတတ်ကြမပေါ်သေးလည်းမတတ်ဘူးဗျာတော့မဟုတ်ဘူးအဲ့ဒါအေးတတ်တယ်ဆိုတဲ့လူကဟာငုတ်ကုန်မလို့ဘူးဘာဖြစ်လို့လဲဆိုရင်တော့ဒါငါ့ဘောပါမတတ်ဘူးဆိုတဲ့အဖြစ်ကိုငါတည်ယူတာလို့ပြောရမှာပေါ့ဗျာเนาะတင်းယူတယ်လို့ဆိုတာဘာဖြစ်လို့တင်တာလဲဆိုတော့ဒါငါလူလောကသားဖြစ်တဲ့လူသားကိုငါလူသားဖြစ်တဲ့အတွက်ငါရဲ့ကိုယ်ပေါ်မှာအဲ့ဒီလူသားရဲ့စီမင်းကိုရောက်အောင်ကိုတင်ရမှာဟောအဲ့လိုမျိုးလို့တင်တာကိုဆောက်တည်တယ်လို့ခေါ်တာပေါ့เนาะတီလာကိုတကယ်အဲ့ဒီလိုဆောက်တည်ရမှာဗျာတို့တို့တီလာဆောက်တည်တယ်ဆိုတာတို့ပဲမလောက်အောင်ဆောက်တည်တယ်တို့ကတုက္ကတိနေပြီးနောင်လောက်အောင်အတွက်အဲဒီ
ီလာဆောက်တည်တယ်လို့ဆိုလုကြတာမဟုတ်လားဗျာ။ဒါပြောလို့ဆိုရင်မီလာဆောက်တည်ရခြင်းရဲ့အကြောင်းမသိဘဲနဲ့ဆောက်တည်ရ။မီလာဆောက်တည်ရခြင်းရဲ့အကြောင်းမသိဘဲနဲ့ဆောက်တည်ရဆိုတဲ့အခါကျတော့ဟောအဲ့ဒီဆောက်တည်ချက်ကလည်းပါတာလို့ဘယ်လိုပြောကြပါမလဲဗျာ။အဲ့ဒါမှမဟုတ်လည်းပရိစိတ်နေလို့ပြည့်ပြည့်ရှုနေလို့မလို့မီလာတွေကလုံကျုံနေတာဆိုလဲ။ဒါလည်းမီလာဆောက်တည်တာမဟုတ်ဘူးဗျာနော်။ဆိုတော့မီလာဆောက်တည်ကပြည်ပြင်းသိမှမသိတာမှမဟုတ်ပဲ။ကလေးကြီးမျိုးကြောင့်မလို့ငါအဲ့ငါလူသားဖြစ်တဲ့အတွက်လူအဖွဲ့ဝင်ဖြစ်တဲ့အတွက်လူအဖွဲ့ကရှိနေတဲ့စီကံကလနာမှုငါအနေပြီးတော့ဆောက်တည်ရဘယ်လိုပြရမှာပေါ့ဗျာနော်အဲအဲ့ဒါဆိုရင်တော့ဒီကဆောက်တည်ရဆောက်တည်နေုံနဲ့မပြီးဘဲနဲ့ဆောက်တည်ဟာကိုအဲဆောက်တည်ပေမဲ့လည်းဖြတ်ချင်တဲ့စိတ်ကတော့ဖြတ်ပြရှိပေါ်လာတာပေါ့ဗျာပေါ်လာတာကိုလည်းအေးငါအဲ့ဒါတော့နေအောင်ကိုထိမ့်မယ်နေအောင်ကိုထိမ့်မယ်ဟုတ်တယ်လားနော်ဒါဝိရိယနဲ့ကိုထိမ့်မယ်အဲဒီဝိရိယနဲ့ထင်ရတာနည်းနည်းပြန်မနေဆိုတော့ဒီဝိရိယနဲ့ထင်ရတာကြီးဖြစ်နေတာဘာဖြစ်လို့လဲဆိုတော့ဩငါတခါတည်းသူ့ကိုသိရောပြီးတော့သွားစီနေဖုံးထားတဲ့နိဝရဏတွေငါရှိနေလို့ဒီနိဝရဏတွေမပေါ်အောင်ပါငါဒါပဲတတိတွေတတိပဌာလုံးမယ်ပေါ့ဗျာအဲဒီတတိပဌာလုံးတာလည်းငယ်ငယ်စိတ်ကနေပြီးတော့မပါနိုင်တာဖြစ်တော့တယ်ဒါဘာဖြစ်လို့လဲဩဒါသူ့ဇံဝင်သားလို့ဟာလို့ဒီဒီလာပြက်တာရဲ့ဖြစ်ွားတဲ့ဓာတ်တွေဒီအပြက်တွေပေါ့ဗျာဒီကြီးရဲ့ဒုက္ခတွေအနိစ္စဖြစ်တာတွေငတ်တာဖြစ်တာတွေဓာတ်ရဖြစ်တာဗျာအနိစ္စဒုက္ခငတ်တာဆိုအကုန်လုံးကိုအနိစ္စဒုက္ခငတ်တာလောက်အောင်မဟုတ်ဘူးဒီလာပြက်တဲ့ဟာတွေကရောက်တဲ့အနိစ္စတွေဒုက္ခတွေငတ်တာတွေကိုပဲတစ်ခုခုကိုပွားနေပြီးတော့ပွားများတာဝင်စားတာပေါ့ဗျာအဲ့လိုဝင်စားလို့ရှိရင်ဒီတတိယလည်းပဲအဲဒါလည်းခုနတော့ကအဟုတ်တွေကိုခွာနိုင်တယ်အဲဝိရိယလည်းပဲခုနတက်ကြွလာတဲ့အမှားလုပ်ချင်တဲ့ဟာတွေကိုကယ်ရှားနိုင်တဲ့ဝိရိယလည်းဖြစ်လာတယ်ပေါ့နော်အဲဒီလိုဖြစ်လာအောင်တာလည်းပွားရတယ်သီလတွေနေလို့မရဘူးဟောတံပွားဖို့ရံလည်းပဲသူတို့အချက်ချစ်ချက်တဲ့ကသီလက၃ချက်ရှိတယ်ဝါစာရဲ့ကမ္မတရဲ့အာဇီဝရဲ့ဆိုတော့သီလ၃ချက်အဲဒီသီလ၃ချက်ကိုလောအောင်တွင်ဝါယာမရဲ့တတိယသမာဓိရဲ့ဆိုပြီးတော့နော်ဝိရိယရဲ့တတိယသမာဓိရဲ့ဒီချက်၃ချက်ကနောက်ထပ်မလိုက်လို့မရဘယ်တရားမှာမှဒီခရိယတရားပြည့်မုစလင်တရားပြည့်ဟိန္ဒူတရားပြည့်ဘယ်တရားမှာမှအဲ့လိုမလိုက်ဘူးပြန်နော်အဲ့တော့လိုက်ပါရဲ့အာသီလယူပြီးနောက်ဒီခါရဲတမာတိပွားတယ်ဆိုပြီးပွားတဲ့ခါကျပါသွားပွားတယ်ယုံဉာဏ်နေတော့ပွားယုံဉာဏ်နေဆိုတာယုံဉာဏ်နေသူ့ဘာသူဖြစ်နေပရမတ်တွေပွားတာမဟုတ်လားပရမတ်တွေပွားတာဆိုတာအရိယာပွားတာမဟုတ်ဘူးသူကပရမတ်တွေပွားရမှာမဟုတ်ဘူးနဲ့ဟုတ်ပြီထားတဲ့သီလကွာဘာနော်ဒီသီလကိုပဲဘယ်လိုကြောက်ထားနေတာလဲလုံးချင်းတဲ့စိတ်တွေထားနေတာလို့ဩငါတတိယနိုးနေလို့အဲ့ဒါလို့ဆိုရင်အဲ့ဒီတတိတွေအမားတွေကိုမနိုးအောင်ပဲတတိကိုတခါလဲတတိမှာပွားလိုက်မယ်ဆိုတော့ဒီခုနသီလပြက်တယ်ပြက်တာရဲ့အပြစ်တွေစီကိုတခါလဲရောက်အောင်အတွက်မှားရွေးတဲ့တတိတွေကိုဟောဖြတ်ဖို့ရအတွက်တတိမှာပွားတာမဟုတ်လားဗျာဒီတတိပဒပွားတာယုံနာပွားရမှာမဟုတ်ဘူးလို့သူပြောရမှာပေါ့နော်နောက်တစ်ခါဇံပွားတယ်တမာတိပွားတယ်တမာတိပွားတယ်ဆိုတာလေဘာလို့တမာတိအာယုဖြစ်နေထားတယ်လဲဆိုယုံနာသွားထားရင်တော့မှားပြီပေါ့ဗျာနော်အဲ့လိုနဲ့အာငါဆောက်တည်ခဲ့တဲ့သီလရဲ့အပြစ်အနာသာတွေဟာဘယ်လိုအပြစ်ရှိတာလဲဘယ်လိုဖြစ်တကယ်လူမှုဖွင့်ထဲမှာအပြစ်ဖြစ်ပုံတွေကိုကြွားနေပြီးတော့စိတ်ကူးနဲ့ဖြန့်ကျက်ပြီးကြည့်ရမှာမဟုတ်လားဗျာအဲ့လိုကြည့်လို့ရှင်လဲမြင်တော့တာပေါ့နော်ဒါရတကယ်ကြည့်တဲ့ကြည်တာများပြီကလားအမြဲတမ်းလူလူမြင်သွားပြီလို့ဆိုရင်သူ့မှာကိုယ်ပိုင်ညံပေါက်လာတော့ပါကိုယ်ပိုင်ညံပေါက်တာကိုအဘိညင်ပေါက်တယ်လို့ခေါ်တာပေါ့ဗျာဘယ်လိုဘိညင်ပေါက်တာလဲလို့ဆိုတဲ့အခါကျအေးဒီပါရွေးနဲ့အဖြစ်ကဘယ်လိုအကြောင်းကြောင့်ငါဒါကြီးကလုံးမိတာလဲလို့ဆိုမျိုးဟောသူလောအပ်ခြင်းအကြောင်းကိုသိလာတော့မှာပေါ့ဗျာနော်ဥပမာလို့ဘယ်လုပ်ငန်းလုပ်လို့လုံးရင်လုံးရင်နဲ့ငါနေပြီးတော့မာလောကျင်းအကြောင်းတွေကိုတိတိသွားတာဗျာဟုတ်နော်မတော်ကမောင်းနေဆိုရင်ဒီလိုမောင်းခြင်းအကြောင်းကိုတိသွားသလိုအာမုန်းလို့တယ်ဆိုရင်လည်းမုန်းလို့ခြင်းအကြောင်းတွေကိုတိသွားသလိုအာလက်သမားတွေပြန်သမားတွေထောက်တယ်ဆိုရင်လည်းသူတို့ပြန်သမားလက်သမားလုံးရင်ကနေပြီးတော့ဒီလိုလောကျင်းအကြောင်းတွေကိုသူတို့တိတိသွားတာမျိုးလို့ပေါ့ဗျာဒီအကြောင်းတွေတိတိသွားလိုက်ကြအဲ့ဒါအကြောင်းမှန်နဲ့လောက်တာဖြစ်တဲ့အတွက်ဘယ်လိုအကျိုးတွေရတယ်အဲ့ဒါသူတိတိသွားကြတာမဟုတ်လားလုတ်နေမှာပေါ့ဗျာနော်အခုလည်းအဲ့ဒီတိုင်းပဲဒီသီလတွေရဲ့ပြက်တာတွေဟာဘယ်လိုအကြောင်းကြောင့်ဖြစ်တာလဲလို့သိလိုက်တာတွေမကြတော့ဘူးနဲ့ဩဘယ်လိုအပြစ်တွေဖြစ်မှာလဲလို့ဆို
တဲ့ဟာပါသူအနာကလည်းပြီးတာပေါ့နော်တကယ်ဒီသီလပြက်ကလေးဒါကတော့ပြစ်ဆုံးပါနဲ့ဒီပြစ်ဆုံးပါရဲ့အတိတ်ကဘာကြောင့်ဒီလပြက်ကဖြစ်လာရတယ်လဲဒီသီလပြက်ဖြစ်တာကိုဗာမိပြီးဘာဖြစ်ကဖြစ်မှလဲလို့ဆိုတဲ့အနာကလည်းပြီးတာပေါ့နော်အဲ့ဒီပြစ်ဆုံးပါရောအတိတ်ရောအနာကရောဒီသီလကိုသိသွားပြီလို့ထင်တော့ဟောဒီသီလပြက်ကြီးရဖြစ်တော်တော့ကိုမကောက်တယောက်ကြီးပါလားဆိုပြီးတော့သွားပြီးတိသွားပြီးတော့ဒီသီလပြည့်ကြီးအပေါ်မှာအာသာမရှိတော့ဘူးလိုချင်တဲ့အာသာမရှိအောင်ဝေဖန်လိုက်တာပေါ့ဗျာ။အကြီးကတကယ်ကောက်တဲ့ဟာမဟုတ်ဘူး။သိုးရတဲ့ဟာကြီးပဲ။အဲတော့သိုးရတဲ့ဟာကြီးဆိုရင်တော့ဘယ်ငါခိုင်ထားလို့ခိုင်ပါတော့မလဲနဲ့ဆိုတဲ့ဟာမျိုးသူ့ဒီအာသာကုန်သွားတာကိုအဲ့ဒီအာသာကုန်တာကိုအတဝက်ခရလို့ဘယ်လိုပြောရတယ်ပေါ့ဗျာနော်။သူ့တို့ဗုဒ္ဓဘာသာဖြစ်တဲ့သူတွေဘုန်းကြီးတွေပဲအာတော်ကင်းနေလူတွေမမှတ်နဲ့နော်။အာဘုန်းကြီးတွေပဲအာတော်ကုန်တိုင်းနဲ့တို့သူရှိကတော့ဒီလိုထင်တာမဟုတ်လား။အာတော်ကုန်ရင်ရတာပဲ။အာတော်ကိုအဲကာမအကုသို့မှလည်းအာတော်ကုန်နေ။ကာမကုသို့မှလည်းအာတော်ကုန်နေ။ယူပကုသို့မှလည်းအာတော်ကုန်နေ။အိုက်ပကုသို့မှလည်းအာတော်ကုန်နေဆိုအချက်၄ချက်ဒါကြတဲ့အာတော်ကုန်ကြရင်အကုန်ကုန်ပြီဆိုရင်တော့ဒီသူကတော့ရတာဖြစ်တယ်လို့ဒီလိုပြောရတာပေါ့ဗျာ။အဲဘုန်းကြီးတွေပဲရတာဖြစ်တယ်လို့ပြီးတာကြာတော့တကယ်ကတော့ဘသူပွားပွားရတာဖြစ်ပြီဆိုဖြစ်တာပဲပေါ့နော်ရတာဖြစ်တဲ့အတွက်သူကအဝတ်ကိုပြောင်းဝယ်ရပါလားပေါ့နော်ပြောင်းဝယ်ရမှာမဟုတ်ဘူးသူတို့ဇာတ်ထဲမှာပြောကြသေးတယ်ဗျာဟိုလေရတာဖြစ်ပြီးနောက်ခုနှစ်ရက်အတွင်းထဲမှာသင်္ကန်းဝတ်ရဝတ်တယ်ဗျာမိုးလို့ရှိရင်တော့ဒီသေးမှားတယ်ဗျာဟာတရားလည်းလူတတ်တဲ့ပြည်ကြီးကြတာပဲဗျာနော်ဘယ်တရားကိုရလို့ဘယ်တရားပါလို့ပေါ့နော်အဲကျုပ်တို့ဗျာတင်းချာပြောတယ်အဲဒီလိုအာတော်တွေကုန်သွားပြီးတဲ့လူတွေရဲ့ချက်ကိုးချက်ရှိတယ်ဆိုတော့ကိုးချက်လို့ပြောရမှတ်တာပဲဆရာလေးပြောမှတ်မိသေးလားမသိဘူးနော်အဲချက်ကိုးချက်ရှိတယ်ဆိုတော့သူ့စောက်ပြီးသွားတာပေါ့ဗျာနော်အဲသူလိန်တာတွေကောက်တာတွေမပါဘူးခိုးတာတွေထွာတယ်မပါဘူးအဲ့လိုပေါ့ဗျာဒီလိုတဲ့ချက်တွေပေါ့ဗျာအဲအဂတိလိုက်တာတွေမပါဘူးပေါ့ဗျာအဲအဲ့လိုတွေလည်းပါတယ်ဒီအဖိုးမပိုင်းဆရာတွေလည်းပဲသူများရဲ့သာဗျာတွေဘာတွေကိုအဖိုးမပါတာတွေဘာတွေလို့တော့မပါဘူးပေါ့ဗျာအဲ့လိုအချက်ကိုးချက်ကိုသူပြောတယ်ဗျာနော်ဘာအဝပြောင်းမှုမှမလို့ဟုတ်နော်ဘာအစားပြောင်းမှုမှမလို့ဘာနေပြောင်းမှုမှလည်းမလို့ဗျာနော်အတော်ကုန်တယ်လို့ဆိုတာကုန်တိုင်ကြတယ်ဗျာနော်ဒါကြောင့်ကျုပ်တို့ပြောရမယ်ဗျာတို့ဗုဒ္ဓဘုရားကိုချင့်တတ်တယ်ဆိုတာတရားရဖို့တယ်ချင့်တတ်တာတရားရတယ်ဆိုတာတို့အတော်တွေကင်းမှုအာတော်ကင်းနေဆိုရင်တို့ဟာလုံးဝကြီးချမ်းတဲ့သူတွေပေါ့လို့အသက်တရားနေရနေရ120နေရနေရဟုတ်ပါနော်80 80နေရနေရနေရကျင်တော့ပဲနေရပါစေသေးတာတော့လေကိုနေမဆိုင်ဘူးပေါ့နော်ဒီနေရတုန်းကတော့ကိုကြီးချမ်းနေကိုတော့လူတော့ပေါ့နော်ကိုကမှားရင်းနေတော့လည်းပဲဘယ်လိုပဲကြီးချမ်းချင်ကြီးချမ်းချင်မကြီးချမ်းဘူးဖြစ်နေမှာပေါ့ဗျာနော်အဲ့တော့ဒီအာတော်ကုန်နေဆိုရင်ကတော့ဗျာတို့လည်းပဲအဲဗာလိလှုပ်လို့ကုသိုလ်ကောင်းမှုလေးတခုလုပ်တယ်ဆိုဣဒံမေပုံညာအတဝကယံဝါဟဟောတုနဲ့လုပ်ကြရတာမဟုတ်လားဗျာဣဒံမေပုံညာဒီတပည့်တော်ရဲ့ကောင်းမှုဟာပေါ့နော်အတဝကယံအတော်ဒီကုသွားဖို့ရအတွက်ဝါဟဟောတုထောက်ရနိုင်တာဖြစ်ပါစေဗျာလို့ဘယ်လိုဆိုတာမဟုတ်လားနော်ဟောအတော်ကုဖို့အတွက်ဒီလှုပ်ချက်ကလေးဟာထောက်ရနိုင်တာဖြစ်ပါစေလို့တောက်ဆိုတာမဟုတ်လားဗျာအတော်တော်သိတာမဟုတ်ဘူးဗျာနော်အာတော်ကုန်မှုသွားတော့မပြောနဲ့တော့နော်အဲအဲ့လိုဟုတ်ကြနေတော့လို့ဘယ်လိုပြောကြဆိုအာတော်ကဆိုတာအကုသို့လုပ်တယ်ဆိုအကုသို့လုပ်ချင်တဲ့အာသာရှိလို့တာလဲဒါအကုသို့လုပ်တာပေါ့အဲ့တော့အဲ့ဒီအကုသို့လုပ်ပြီးဆိုတော့အကုသို့အာတော်ကဖြစ်တာပေါ့နော်ကာမကုသို့လုပ်ချင်တာကာမကုသို့အာတော်ကရှိလို့ပေါ့နော်ယူပကုသို့လုပ်တာလဲယူပကုသို့အာသာရှိလို့ပဲအိပါကုသို့လို့တာလဲအိပါကုသို့ကိုတခါတည်းဆွဲလာလာတဲ့အာသာရှိနေလို့ပဲပေါ့အာသာရှိနေလို့ပဲပေါ့နော်အဲ့ဒီအာသာဆိုတဲ့စကားကဗမာစကားကိုမဟုတ်ဘူးဗျာပါဠိစကားပဲပေါ့နော်လူလားမှုအာသာပြောတော့ပါပဲဗျာနော်ဒီအာသာတွေကုန်သွားတယ်လို့ဆိုတာသူတိပါကုန်မှာမဟုတ်လားမတိရဲနဲ့တော့မကုန်ဘူးဗျာနော်အကုသို့ကဘယ်လိုကြောင့်ဖြစ်တာအကုသို့ကဘာဖြစ်မှာကာမကုသို့ကဘယ်လိုကြောင့်ဖြစ်တာအဲဘယ်လိုဖြစ်မှာဒီပါကုသိုလ်ဆိုဘယ်လိုလုပ်တာဘယ်လိုကြောင့်ဖြစ်တာဟောဘာတွေဖြစ်မှာအိုက်ပါကုသိုလ်ဆိုလည်းဘယ်လိုမှဖြစ်တယ်ဘယ်လိုကြောင့်ဖြစ်တာဘာတွေဖြစ်တာလို့ဒီလိုသိပြီးမှသူ့အာသာကုန်မှာမဟုတ်လားဗျာနော်ဟာဒါကြီးကမဟုတ်တဲ့ဟာကြီးပဲလို့အဲ့လိုအာသာကုန်သွားတာကိုအာတော်လို့အာတော်ကခရလို့ပြောတော့ပါပဲဗျာနော်အဲ့တော့ကျုပ်တို့အဲကိုလလန်းမိတယ်လို့တော့မဟုတ်တဲ့အနေအထားမျိုးရှိတဲ့အရာဒီကို
တို့ခေါ်သွားလိုက်တယ်လို့ပြောပြောမှာပေါ့နော်။အော်အခုကျတို့တရားနာကြရတဲ့သူတွေအကြီးကတို့ရောက်ဖို့ဘာနေကြတော့တို့အာတော်ကုန်ဖို့ပဲလို့။ဟောကျတို့ပြောရမယ်ဗျာနော်။အဲအာတော်ကုန်တဲ့အဆင့်အထိအဲကျတို့ရဲ့တရားသမားတွေကတရားပဲဟောနိုင်တယ်။ဘယ်သူမှမဟောဘူး။ခရိယာလည်းတရားလည်းမဟောဘူး။မွတ်စလင်ဘုရားလည်းမဟောဘူး။ဟိန္ဒူဘုရားလည်းမဟောဘူး။သီရဝါဒဘုန်းကြီးတွေကလည်းမဟောဘူးဗျာ။အဲဘုရားကပဲဟောတာဖြစ်တဲ့အတွက်ဘုရားရဲ့တပည့်ပြီးပြီကိုယ့်ရဲ့အာသာတွေကိုအကုသို့အာသာပဲဖြစ်ဖြစ်ကုသို့အာသာပဲဖြစ်ဖြစ်ယူပအာယူပအာသာတွေပဲဖြစ်ဖြစ်ပေါ့ဗျာဒါတွေကုံသွားတဲ့အဖြစ်ရောက်အောင်ပွားထင်ကြပါစီလို့သူတို့ပြောရမှာပေါ့နော်အခုပြောဆိုစကားလေးကအဲ့ဒါပွားဖို့အတွက်အစအတာလေးကိုရသွားတယ်လို့ဆိုတာဖြစ်ကြပါစီလို့သူတို့ပြောရမှာဗျာနော်အဲ့ဒါလေးဝတ်သားနိုင်ကြတယ်ဆေဝတ်သားတဲ့အထိမ်မှဖြစ်နေဓာတုသုံးချိန်လောက်ခေါ်ပြီးတော့ဒီကုန်းချုပ်ကြတော့သူဗျာ Thank you.